くるりだ。はい。じゃあいい、ほら。あ、うねえが。哦，今年，特别那超，那才能得过年玩呢。第二嘛，那才超也得呢，喏。不呢罗罗，罗哩哩比较来得，皮亚椒哩玩呢。啊，皮亚椒哩是啊，有多的对呀，我打把它留家没留留下呢。ဗုဒ္ဓဘာသာလို့ဆိုတာကဗုဒ္ဓဖရာရဲ့အလင်းရောင်လို့ထင်ပါရနော်ဘာသာဆိုတဲ့ပါဠိစကားလုံးကဗမာလိုသုံးတဲ့အခါမှာတော့ဘာသာကိုဘာသာလို့ပဲသုံးတာနော်တကယ်လို့ဘာသာဆိုတာကပါဠိကိုမြန်မာပြန်လိုက်လို့ရှိရင်အလင်းလို့ထင်ပါရပါတယ်ဒါကြောင့်မလို့ဗုဒ္ဓဘာသာဆိုတာဗုဒ္ဓရဲ့အလင်းပဲဥပမာအဲကျောင်းတင်ကြားကြရတဲ့ဟာဒီတပါတင်ချာဘာသာဆိုတော့ရေးထားတာဆိုတော့တင်ချာအပိုင်းဆိုင်ရာအလင်းကိုပြတဲ့ဟာပေါ့နော်တပိုင်းဘာသာဆိုတော့ကိုစာအုပ်ရဲ့အပြင်တစ်ခုနာပါတပိုင်းဘာသာဖတ်စုလားသိပ္ပံဘာသာဖတ်စုလားတင်ချာဘာသာဖတ်စုလားအဲ့လိုမျိုးလို့ကွဲပြားအောင်အတွက်ဘာသာဆိုတော့ပြရတယ်လေအဲ့ဘာသာဆိုတာလည်းအခုဗုဒ္ဓဘာသာကဘာသာဆိုတာလည်းပဲအတူတူပဲလို့ပြောပြချင်တာနော်ရှိခါကတော့ဘာသာကိုအသုံးမရှိဘူးလို့ပြောတယ်ဘာပြီမှာပေါ့နော်ဘင်းတော့ကတော့ဖုန်းတို့တိုင်းပြီမှာပြောကြတာဗုဒ္ဓသာသနာတဲ့ပြောတယ်ပြောတယ်အဲခရိယဆိုလို့ရှိရင်ခရိယသာသနာအဲ့လိုပဲဒီဟိန္ဒူဆိုလည်းဟိန္ဒူသာသနာမွတ်စလင်ဆိုလည်းမွတ်စလင်သာသနာလို့ပြောတာပေါ့နော်ဒါရှင်မင်းနေခေတ်ကပေါ့နော်အဲ့တော့တောင်းရောက်တဲ့အခါကျမှအင်္ဂလိပ်ဆိုရပမာပြေကိုသိပြီးဝင်လာတဲ့အခါကျမှအင်္ဂလိပ်ကတော့သူကလည်းကြီးစိုးနေတယ်သူဆိုတော့အဲသူတို့စီမှာလည်းသုံးတာလည်းပဲဘာသာလို့သုံးတာ哦တင်ချာလည်းဘာသာပဲတမိုင်းလည်းဘာသာပဲခရိယာလည်းဘာသာပဲမွတ်စလင်လည်းဘာသာပဲဟိန္ဒူလည်းဘာသာပဲသူတို့ဘုန်းတော်ဗုဒ္ဓဘာသာကိုလည်းသူကလည်းဘာသာလို့ပဲသုံးတာပေါ့တော့အဲ့ဒီခေတ်လောက်ကမှစလို့အင်္ဂလိပ်ခေတ်လောက်ကမှစပြီးတော့ဘာသာဆိုတာပေါ်လာတယ်လို့ဆိုမှပါပေါ့နော်အဲ့တော့ဘာသာဆိုတဲ့အရာဘာလို့ခပ်ပေးနေကြရှိလာတာပေါ့သူတို့သုံးတာနဲ့လားကွာလိုက်သုံးနေရတာဆိုတော့တိတ်ကြီးဒီပမာရဲ့အမြင်နဲ့မသိမရှိဘူးပေါ့နော်သာသနာဆိုတာကတော့ရှိတာပေါ့နော်အဲဘုရားရဲ့အဆိုးမှအောက်မှနေတာဟုတ်ဗုဒ္ဓသာသနာလို့ခေါ်တာပေါ့နော်အဲ့ဒီဗုဒ္ဓသာသနာဆိုတာကလည်းပဲပြောမဆိုရင်တော့ဘုန်းကြီးတွေအတွက်သာလျှင်အတော်များများဖြစ်နေတာဟုတ်တွေ့ရတယ်ပေါ့เนาะဘာလဲတပပပဒအကရဏအဖျားနေပြီးတော့ဩဝါဒပေးတာပေါ့เนาะ15ရက်တစ်ချိန်ပေးတယ်လို့ပြောတာပဲတပပပဒအကရဏပပတရားတွေကိုမလုပ်ရဘူးဟိုတစ်ချက်ပြောလိုက်တယ်ကုတလတုပတပဒါအဲကောင်းတဲ့အလုပ်ကုလို့အလုပ်တွေကိုတော့လုပ်ကြရမယ်ပွားများကြပဲဥပတပဒါဆိုတော့ပွားများတာပေါ့เนาะသစိတ်တပရိယောတပဏံဆိုတဲ့ကြာဖြူစင်တဲ့စိတ်ကိုအားထားရမယ်သူလိုပြောလိုက်တာပေါ့နော်ချက်သုံးချက်ပေါ့နော်မကောင်းမှုတွေကိုဖယ်မလုပ်ရဘူးကောင်းတာတွေကိုပွားရမယ်ဟုတ်လို့လားနော်အဲ့လိုပဲဖြူစင်တဲ့စိတ်ဓာတ်ကိုထားရမယ်လို့အဲ့လိုသုံးချက်ကိုဗာပြောလိုက်တယ်ဆိုတော့ဣတံဗုဒ္ဓနာသာသနာဣတံဤအဲဘကောင်းမှုကိုရှောင်တာကောင်းမှုကိုဆောင်တာအဲ့လိုဒီဖြူစင်တဲ့စိတ်ကိုထားတာအချက်သုံးချက်ပေါ့နော်ဒီအချက်သုံးချက်ကိုအေတာဤအချက်သုံးချက်ဒီအဲဗုဒ္ဓသာသနာအေတာဗုဒ္ဓနာသာသနာကိုဗုဒ္ဓနာဘုရားရှင်တို့ဤသာသနာအဆုံးမပဲဟောအဲ့ဒါပြောလိုက်တာပေါ့နော်အဲ့ဒီကထာလေးကိုအဲသူ့ရဲ့ဩဝါဒသင်္ဃာရဲ့တကြိမ်ဩဝါဒပေးတာပေါ့နော်။ဘုရားသံဃာတွေကိုလည်းပဲအရင်ကဩဝါဒပေးတာဟုတ်ပါထင်ပါဘူး။သူများတွေကတခြားတခြားပါဒီဘာသာတရားတွေကသူတို့ကဥပုသ်ဆောင်ကြတဲ့လေထရှိတယ်လို့ပြောတာဟိန္ဒူစီကလာတာဆိုတော့ဟိန္ဒူကလည်းဥပုသ်ဆောင်လေတာဟုတ်နော်။အဲ့ဆိုဥပုသ်ဆောင်ကြတော့ဗုဒ္ဓဘာသာတခါတခါမှတွေလည်းပြောကြဘုရားကိုရှောက်ကြဖို့ရတယ်။
ရှင်ဘုရားရှင်ဘုရားတို့ထဲမှာလည်းပဲဒီဥပုပ်ဆိုတာရှိဖို့ကောင်းတယ်အေးဒီလူတွေလည်းငါလည်းလောက်ရတာပေါ်လို့ဘုရားလည်းပဲအတုခိုးပြီးလောက်တာဗျာလူသားပဲနော်မနေ့တော့အတင်တော့ကျွတ်တို့ပြောခဲ့တဲ့အတွက်ဒါနေရရှိသွားပြီလို့ပြောကြလို့နော်ဘုရားဟာလူသားပဲကျွတ်တို့လိုပဲဒါခင်ဗျားတို့လိုပဲဟုတ်နော်အမေကမွေးလိုက်တာသူဘာသိပါလဲပေါ့နော်ငယ်ငယ်တော့ဆိုရယ်သူလေတော်မင်္ဂလာဝဲသွားတဲ့အခါမှာသူ့အထင်းရတွေကသူ့တိပိရိတ်တိတ်ထားခဲ့ပြီးတော့ဒါကလေတော်နာသွားငေးနေကြတာဟိုကငေးနေရတဲ့မှာမျောသွားတဲ့အခါကျတော့သူ့ရဲ့ကလေးထိန်းတာကိုမှတ်မရဖြစ်ပြီးတော့ဒီတိပိအောက်ကဒီတိပိရဲ့အရေးကနေပြီးတော့အချိန်ကြီးကြာတဲ့အခါကျခွာသွားပြီလို့ဆိုတဲ့အခါကျသူဆိုရယ်ဩချပြီးငိုနေဖို့ကောင်းတာပေါ့နော်ပူဇာတတ်တဲ့ကလေးဆိုရင်ဩချပြီးငိုပြီပေါ့အဲပူဇာတတ်တယ်ဆိုတာသူ့ခံစားချက်ကိုသိနေတာဟုတ်ပူဇာတတ်တာလို့ပြောပြောမှာပေါ့နော်သူ့ရဲ့ခံစားနေကြဘုဒ္ဓံမျိုးမခံစားရတော့တို့ရှိရဲ့အဲ့ဒါမျိုးခံစားခြင်းနဲ့ခံစားခြင်းနဲ့ပူဇာမှာပေါ့နော်အဲအဲ့ဒီလိုမျိုးလို့အဲကလေးကမခံစားတတ်ဘူးဟုတ်နော်မခံစားတတ်သေးတော့သူ့အနေနဲ့ဘာလည်းမဖြစ်ဘူးပေါ့နော်အဲအဲ့လိုမျိုးလို့ပေါ့ဒါတော့ဆိုတယ်တော့ဆိုတယ်ဆိုတာတွေကတော့ပူဇာတာပဲပေါ့နော်ကလေးကတော့ဆိုတာကြတော့ငိုကြွေးပြီးပူဇာတယ်လူကြီးကတော့ဆိုတာကြတော့တကြည်ကြီးနဲ့တော့ဆိုတယ်ပေါ့နော်အဲဒါမျိုးပေါ့တော့ပူဇာတာပါပဲအဲ့ဒါဘာလို့ထားလဲလို့မေးရင်သူသိနေလို့ပေါ့နော်အဲကလေးဆိုရင်မသိဘူးလို့သူပြောရမှာနော်အဲ့တော့ဟိုးနှုတ်ဖျားလည်းပဲကလေးလေးကနေပေါက်လာတာပဲမဟုတ်လားသူလည်းဘာမှမသိဘူးပဲနော်အခုခေတ်မှာလည်းကြားဖို့ပါတယ်ပါတယ်ไม่ปုံเนี่ยมาเกลีเลโกมุ้ยถ่าได้เกลีเลเว้ยだใบกูเกลีโหลอ่ะบ่มั่นได้บ่มั่นได้มุโลสรากูโหลจีนเนี่ยหลูเนี่ยย่าถ่าได้เกลีอ่ะแล้วบ่ฮู้ตูเมียเนี่ยมายืนยาหนีไปแล้วย่าลาพี่ไอ้มายืนเนี่ยตัวแล้วตูปิดขวาไปแล้วตั้วๆไปซื่อเองไอ้เกลีเลโกติ๊ดๆมวยติ๊ดๆมวยไปแล้วโหเกลีซาลีเนี่ยเบี้ยหน้าทุบไปแล้วไม่ปုံเนี่ยตั้วปิดถ่าล่ะเว้ยสรแล้วเนาะဒီကလေးလေးကတဝဲဝဲငိုနေတယ်လို့ဆိုတာမျိုးဖြစ်မလားလို့စိတ်ထဲကထင်တယ်။သိကြဘူးတဲ့ဘသူကနော်။ဒီနေ့ကပဲဘသူကလည်းမသိအောင်ပြောတာခွေးကလေးတစ်ခေါက်ပါတဲ့။တခါတည်းအဲ့နာသွားနေတဲ့လူကိုအတင်းလုံကြီးဆွဲပြီးတခါလာအဲ့ဒီကလေးလေးရှိရာစီကိုခေါ်သွားတယ်တဲ့နော်။ဘာလို့လဲဆိုတော့ခွေးကကလေးလေးအဲ့လွယ်ဖက်ပုံနဲ့နေနေရတာကိုသိတာပေါ့နော်။သိတဲ့အခါကျတော့ဒီကလေးကိုကယ်တဲ့သဘောမျိုးနဲ့ပေါ့နော်။Facebook ထဲမှာပဲထင်တယ်တက်လာတာလို့ပြောရတာအဲ့လိုပဲလူကိုဆွဲပြီးတခါတည်းကလေးလေးရှိအောင်ခေါ်သွားကလေးလေးကိုတွေ့တော့မှအဲ့ဒီလူကနေပြီးတော့အဲ့ကလေးလေးကိုယူခဲ့ပြီးတော့လူတော့မဝင်နိုင်ဘူးပေါ့နော်ဝင်နေတဲ့သူစီကိုသူအပ်လိုက်မှာပေါ့နော်အဲခွေးရတော့မှဒီကလေးလေးကိုကယ်ရသေးတယ်လို့ပြောချဆိုနော်ကလေးကခွေးလောက်တော့မသိဘူးလို့သူပြောမှာပေါ့နော်ဒါအဲ့ဒီကလေးလေးသာလင်မသိတာလားလို့ပဲဘယ်သူမှသိမှာမဟုတ်ဘူးအဒီရားလည်းဒီမှာဟိုမှာစီတို့လည်းဒီမှာဟောဖုန်းလည်းမတိပါဘူးညာเนาะအဲ့လိုပေါ့ဖုန်းတို့ဖျားလည်းမတိဘူးလို့ပြောပါပါเนาะတကယ်တော့ဖုန်းတို့ဖျားကိုချီမွန်ထောပနာတွေလောက်ကြတာချီမွန်ထောပနာတွေလောက်ကြတယ်ဆိုတာသူကတဲ့တိတ်ကိုပဲပါရမီရှင်ကြီးတဲ့ပါရမီရှင်ကြီးလို့ဆိုတာပါရမီဆိုတဲ့စကားကလည်းပဲဘုရားဟောထားတဲ့ပါဠိတော်တွေလည်းပေါ့ကွာအမှားတော့ဘုရားဟောထားတဲ့ပါဠိတော်တွေမှာပါရမီဆိုတာဟာခဏခဏပါရမှာပေါ့တကယ်တည်းဆိုရင်တော့ဘုရားသူဖြည့်ထားခဲ့တာဆိုရင်ပေါ့နော်ဘယ်မှမပါဘူးဟုတ်ဘူးနော်ဘယ်မှမပါဘူးအဲ့တော့ပါရမီဆိုတဲ့စကားတော့နှက်ခွင့်ဝေရခက်ခက်ကက်ပြောမှလို့ပဲနောက်ဟိုးတော့လေစပီရီအတော်များများဖတ်တဲ့အခါလောက်စီကြမှာဒီနောက်တောင်းစာတွေနောက်တောင်းစာတွေရဲ့ရည်ချွတ်ချက်တွေကိုသိရပြီးကြလားအော်ပါရမီဆိုတာမဟာယာနတွေထွင်တယ်လို့ပြောရပါမယ်။မဟာယာနတွေကပါရမီဆိုတာပရမဤပါပဲ။ပရမဆိုတာအခြေခံအချက်လက်တွေဤပြည့်စုံတယ်။ပရမနဲ့ဤနဲ့ပေါင်းလိုက်တော့ပါရမီလို့ဖြစ်သွားတာပေါ့နော်။အော်ပါရမီဆိုတာအခြေခံအချက်လက်တွေဘာရဲ့အခြေခံအချက်လက်အလက်လက်အခြေခံအချက်အလက်လဲလို့ဆိုတဲ့အခါကျတော့တရားသိဖို့ရံအရိယသစ္စာရဲ့ချေကချက်လက်ပေါ့နော်သူဘာတွေလို့ဆိုတော့ဒါနာတွေလို့တိလတွေလို့ဟုတ်နော်အဲဒါနာပါရမီတိလပါရမီနဲ့နော်နေခမပါရမီနဲ့ဟုတ်နော်
ခန္တီပါရမီနဲ့ပါရမီ6ချက်တော့ပြထားတယ်နော်ဘိုးတို့ရဲ့ဒီထေရဝါဒဗုဒ္ဓဘာသာတော့ပါရမီ6ချက်ထွန်းကားနေတယ်နော်အဲ့ပါရမီ6ချက်ဆိုရင်အလွန်အပြောများတာပေါ့နော်ဘိုးတို့ဗုဒ္ဓဘာသာထဲမှာနော်တကယ်တော့အဲ့ပါရမီဆိုတာဘုရားလည်းမဟုတ်ဘူးဟုတ်နော်ဘုရားလည်းမဟုတ်ဘူးလို့ဆိုတာအဲဘိုးတို့ဗုဒ္ဓဘာသာကျမ်းစာတွေတော့ရှိနေတာပေါ့ကျမ်းစာတွေဆိုတာကဘုရားဟောခဲ့တဲ့ကျမ်းစာကတခြားနောက်ပါရေးချချွတ်ကြတဲ့ပုဂ္ဂိုလ်ရဲ့ကျမ်းစာကတခြားဟုတ်နော်အဲနောက်ပါရေးချချွတ်ကြတဲ့ပုဂ္ဂိုလ်ရဲ့ကျမ်းစာတွေလည်းတော့ပါတာပေါ့ပါပြီဆိုတာတော့ဘုန်းတို့ဘုရားအကြောင်းအထုပ်ပတ်ကိုအဲဥနုကနေပြီးတော့သင်္ခါရတာတင်တဲ့အခါကျတော့ဘဘပြေလွတ်လိုက်ရကစားပါပေါ့နော်သူကပုဂ္ဂိုလ်ကြီးတယောက်ဒေါက်တာဦးလင်းဆိုတဲ့လူတယောက်ရှိတယ်သူကဒီဟောနေလားမသိဘူးဒီဘေးချီတီဒေါက်တာဖွဲ့ရလာခဲ့တဲ့သူပေါ့နော်ဗမာပြည်မှာတော့အရင်တော့ဒေါက်တာသမားဆိုတာခါရှာရှာလေအဲ့တော့သူကတော့အဲ့ဒါရလာခဲ့တာဆိုတော့သူ့ဗုဒ္ဓကျမ်းစာတွေကိုအကုန်လုံးစုံကုန်နေအောင်ဖတ်ပြီးတော့အဲ့ထဲထဲကဒီဘုရားရဲ့အထုပ်ပတ်တီကိုတလုံးမှမကြအောင်အထုပ်ပတ်တီထဲပါနေအောင်ရေးပါလို့ဥနုကတည်းခိုင်းတာပေါ့နော်ခိုင်းတဲ့အခါကျသူကလည်းပဲအိစာပီရီကြောင့်ကျင်တဲ့သူဆိုတဲ့ခါကြတော့တစ်ခါတည်းသွဲပေါ်မှာလက်ကြီးနှစ်ဖက်ထောက်ပြီးတော့ဟုတ်လားတစ်ခါတည်းစဉ်းစားပြီးတော့ရေးတော့တာဆိုပဲအဲရေးတာအစရှိတယ်သူကတည်သွားရောတကယ်တော့တည်သွားတဲ့ခါကျတော့ဥနုကပြောပုံကလေးကမဆိုးဘူးညာတော့ဥနုပြောပုံမဆိုးတာပဲလို့လဲဆိုရင်တော့ဘုရားဟောထားတဲ့ဘယ်တုတ်တံဘယ်တုတ်တံဘယ်တုတ်တံအစရှိဖြစ်အဲ့ဒါတွေထဲမှာပါတဲ့အကြောင်းအရာတွေဘုရားအထုပ်ပတ်တည်တယ်ပါဝင်ရေးပါ။ဩဒါသူတော်တော်ကောင်းတာလို့ပြောပါဘောနော်။ဘိုးနှုတ်ဆိုရေးကျင်လိုက်တာအဲ့လိုမျိုးပေါ့နော်။ဘယ်ကွယ်ရေးနိုင်လဲပါလို့။အဲကုပညာနဲတာဆိုတဲ့ခါကျတော့နော်။စာစုံလဲကွာဖတ်နိုင်တဲ့အနေထားမရှိဘူးလေဒါလို့လောက်။အဲအဲ့တော့အဲဥနုကအဲ့လိုခိုင်းတာ။တကယ်တော့ဟုတ်တာပေါ့။ဘုရားအထုပ်ပတ်တည်ဖတ်လိုက်တယ်ဆိုရင်ပဲဘုရားဟောထားတဲ့တရားတွေအလင်းနေရာနေပြီးတော့ထွက်လာပါဘောနော်။အခုတော့သူကဒီသွားတဲ့ခါကျတော့အဲသူကဘုသူခိုင်းရပါတော့လို့ဆိုတဲ့ခါကျအဲမင်းကောင်ကတိပိတကတရားကိုခိုင်းတော့လားဝိသိတာဟုတ်အဲခိုင်းတာလဲတင်ခိုင်းတာတင်ပြီးမှခိုင်းတော့တာဝိသိတာဟုတ်တော့ကိုရင်းကတော့တင်ခိုင်းတာတင်တော့ကွာခိုင်းတာဒေါက်တာဦးလင်းဟုတ်လားဟုတ်တာပေါ့နော်ဟိုလဲဦးလင်းဆိုတော့တစ်ခါပဲမြင်ဘူးပါလေအဲရကူရောက်တဲ့အချိန်မှာကျောင်းကတည်ပြီးတော့ဆွမ်းစားပင်လို့ဟုတ်တော့လိုက်သွားကြတဲ့ခါကျတော့ဟိုမှာလည်းဒေါက်တာဦးလင်းတို့လည်းပဲအဲခါပြီးတော့ဆွန်ကျွေးလို့မလို့အဲ့ဒီတစ်ခါပဲမြင်ပူပါတယ်အဲသူမလုံနိုင်လို့သူလုံလို့မပြီးတဲ့ခါကျတော့တိပိတကကိုခိုင်းတဲ့ခါကျတော့တိပိတကကဘယ်လိုပြောလဲဆိုတော့အာခင်ဗျားခိုင်းတယ်လို့တော့မလုံနိုင်ဘူးပေါ့အဲ့တော့ကျုပ်ကတော့အဲဗုဒ္ဓရဲ့ပုံတံကိုပေါ်လာအောင်အတွက်အဲရေးဖို့မလွယ်ဘူးပေါ့နော်။သူကအနုပညာသမားပါမဟုတ်တာဘူး။အဲ့တော့အဲငကိုယ်တော့ဗုဒ္ဓရဲ့ပုံတံရေးထားတယ်ပုံမှန်ပြေတယ်မှာရှိပြီးသားပေါ့။အဲ့ရှိပြီးသားတဲ့ဟာတွေကိုပြည့်နေအောင်ပိဋကထဲဟာတွေထည့်ပါလို့ဆိုရင်တော့သူလျှောက်ထည့်မယ်။အဲ့လိုရေးရင်တော့အရေးခိုင်းရင်တော့အဲ့လိုပဲရေးနိုင်မယ်။အဲ့ရေးနိုင်တာကိုကြိုက်ပါခိုင်းတိဝိရပြောတော့ဘယ်သူမှမမရှိတာဆိုတော့ကဲပါဖေဟာကိုတော့ကြိုက်သူလိုပဲရေးပါလို့ခိုင်းရတော့တာပေါ့နော်ရေးပါလို့ခိုင်းတဲ့အခါကျတော့အဲ့ဒီတိပိတကကိုပညာရှင်ကြီးတယောက်လည်းထည့်ပေးလိုက်တယ်အမေကုန်းကိုယူသွားပါအဲ့ဒီပညာရှင်ကြီးကိုအကုန်လုံးအရေးခိုင်းပါသူကနေပြီးတော့ပေါ့နော်အရေးခိုင်းပါအဲဖုန်ကြီးစိတ်နဲ့တော့ခိုင်းပါဆိုတော့အဲ့လိုပြောတာပေါ့နော်ပြောတဲ့အခါကျတော့အဲ့ဘုရားလေရေးနေရရှာတာပေါ့နော်အဲ့လိုရေးနေရရှာတော့ပါပဲရေးလို့မပြီးခင်ကလေးပါပဲပေါ့နော်တိပိတကဘုရားလည်းဖောက်ပြန်ရလို့ပြောကြပါဆိုတော့တိပိတကဘုရားဖောက်ပြန်တယ်ဆိုတိပိတကเจ้าမှာဘသူမှဒီเจ้าမှာမဆင်းရမတည့်ရတဲ့ဒီလရှင်เจ้าတစ်ချောင်းရှိတော့ဆရာလေးတို့နောက်ဆုံးနေခဲ့တဲ့เจ้าပေါ့အဲ့ဒီเจ้าပါအဲ့ဒါယူအောင်ဘယ်သူမှမဆင်းရမတည့်အောင်တီဗီတို့ဟောယောက်ျားဆိုရင်တီဗီတကဖုန်ကြီးတပါးတည်းတရားသူ့မယ်တော်ကြီးရှိတော့ပါတော့
ဲ့တော့အဲ့ဒီမယ်တော်ကြီးရဲ့အပြုစုဒီလိုက်ရှင်ပဲပြောကြပါစို့နော်အဲ့ဒီဒီလိုက်ရှင်ကိုယ်ရပါလို့ဗျာနော်ဟောကိုယ်ရတဲ့ခါကျတော့အကုန်ပေါ်လာတဲ့ခါကျတော့စကိုင်းသွားပြီးမွေးခဲရတာပေါ့နော်စကိုင်းသွားမွေးခဲမွေးတယ်ကလေးလေးလည်းခုတောင်ရှိသေးတဲ့ပုံရှိတယ်အဲ့တော့တီဗီကဘုန်းကြီးပြောကြတာပေါ့ဟာဘာပြုလဲဒါပြုပဲနဲ့ပေါ့နော်အဘဘူးအဲ့ရအဲ့ဒီမိန်းကလေးလည်းမဖော်ဟုတ်နော်မကေသိစကောင်လေးလည်းတယ်ရင်ကဘုန်းတို့ရင်ကတောင်ကြောင်းနေတော့ဓမ္မဝိဟာရီနေဖြစ်တဲ့ဒေါ်သီလနန္ဒီတို့နဲ့ဆွေမျိုးတော်သေးတယ်။အဲသူတို့ရွာပဲ။ဝနာစီကျော်လာပါလဲ။ရှင်ကျော်။အဲရှင်ကျော်ကဟိုသူတို့နဲ့ဆွေမျိုးတော်တယ်။သူပြောတယ်ဗျာအဲဆရာလေးတို့ရဲ့အမေတို့ကနော်။ဘယ်လိုပြောလို့ဆိုလို့ရှိရင်သူ့အမေကလည်းညံ့လိုက်တာတဲ့။အဲ့ဒီမခင်သေးရဲ့အမေကလည်းပေါ့နော်။ဒါကတော့အချိန်နေသိကြပါပါ။ဟေးငါတို့ကမဖော်တာကပြောပြောတာပေါ့နော်မျက်နှာကြီးမလို့ဟေးမျက်နှာကြီးဆိုတော့မျက်နှာပြတ်မစိုးလို့မဖော်တာလို့ပြောတယ်ဟောတီဗီတကစီမရောက်ပြီဘူးလားဗျာဒါဆိုတော့နော်တီဗီတကမျက်နှာကြီးဆုံးဥစ္စာကြီးရောနော်ကဲဗျာအဲ့လိုကြီးဆိုတော့လည်းပဲဒီစကားတစ်ခွန်းနဲ့ကတီဗီတကကိုတက်ရဲ့ကြီးချောက်တော့ခေါင်းတလူကြီးဖြစ်မသွားဘူးလားနော်အဲအဲ့လိုမျိုးလို့တဲ့တီဗီတကလည်းရေးရှာပါတယ်ဒီသူ့ရဲ့ဘုရားအထုပ်ပတ်ဒီပေါ့နော်ရည်ရာလေးခုနှစ်အုပ်လောက်လားမသိဘူးဗျာရည်ရာအကြီးကြီးဒီဟိုလေမော်တင်္ဂနာစာအုပ်တွေအတိုင်းကိုပဲသူကကြီးတယ်အဲ့စာဟမ်ကာဦးတင်နေဗျာ6အုပ်လား9အုပ်လားကိုရှိတယ်လို့ပတ်တယ်ဟုတ်လားအရှိအုပ်လားလည်းမသိဘူးရှိတယ်လို့ပတ်တယ်ပထမဆုံးစာအုပ်တုပ်ကပါရမီနဲ့ပြီးသွားတာဩဟုတ်ဘူးနော်အကုတ်ပါရမီအကြောင်းနေပဲသူရည်ရာတလုံးမဖျားအကြောင်းမပါသေးဘူးအဲ့သူအဲ့လောက်ပဲသူဖြစ်ကျိုးစားရှာပါရဲ့သူဒါလည်းပဲဒီဟာအဲ့ပါရမီကဘုရားရဲ့ပါဠိတော်တွေထဲကနှိုက်ထုတ်ပြီးရေးထားလာဆိုဟုတ်ဘူးဟုတ်ဘူးနော်အထကထာတွေတို့ဒီဃာတွေတို့ဘာအစုံပလုံးပေါ့နော်နောက်မှရေးတဲ့စာတွေပေါ့နော်နောက်မှရေးတဲ့စာဆိုတာဘယ်တော့ကြမှာရေးပါတော့စေတော့ဘုရားဘာသာလောကမှာစာပေပေါ်တယ်ဆိုတာကိုကကျမ်းစာအဖြစ်နဲ့ရေးနိုင်တယ်ဆိုတာကိုကနှစ်400လောက်ရှိမှရေးနိုင်တာဘုရားမရှိတဲ့တော့လေအဖေမရှိတဲ့နှစ်400လောက်ရှိမှရေးနိုင်တာဆိုတော့ဒီအနှစ်400လောက်ကြမှအဲစာရေးကြမှာပေါ့ကိုတိတာကိုခါတဲ့စာနဲ့ရေးရေးပြကြမှာပေါ့ဟောမိလေးတတ်ပညာဝုထုတို့ဘာလို့ဆိုတာတွေပေါ့နော်စိုက်ရွှေအဲ့လိုရေးကြအဲ့လိုစာအုပ်တွေထဲမှာအများကြီးပါတယ်ဟောအဲ့ဒီခါကျတော့ပါရမီတွေဖြစ်နေပြီအကုန်လုံးကတခါမြောက်ပိုင်းကတော့ပါရမီတွေကိုပါရမီ6ပါးရှိတယ်လို့ပါရမီ10ပါးရှိတယ်လို့ပါရမီ7ပါးရှိတယ်လို့ဂိုင်းဒီဒီကတို့ဟာတဲ့သူပေါ့နော်အဲပါရမီဆိုတာကိုယ်တိုင်ကိုကသာသနာနှစ်200ကျော်မှာပေါ်တာလို့ဒါလိုပြောရမှာပေါ့နော်အဲ့လိုဖြစ်တဲ့အတွက်တကယ်တမ်းကတော့အိစာပေတွေကလွှတ်မိုးနေတယ်ဒီဘုရားဘာသာလောကကြီးတစ်ခုလုံးပေါ့နော်အဲ့တော့အိစာပေတွေကလွှတ်မိုးနေတာဆိုတော့အိစာပေတွေကနောက်ရေးတွေပဲလीဆိုကြပါစို့အလုံးတိနေကြတယ်ပထမတော့ဘာလို့ဆိုရဲအခုဆိုရင်တာခိစာနောဟိတုဝိစယောအရဗနာဘိစယောနဲ့ဆိုရတယ်ပေါ့နော်အဲအဲ့ဒီလိုသာဝတိကိုယ်တိုင်ကိုကဒါနောက်ရေးကြည်အဲ့ဒါတကယ်ကိုဘုရားဟောတဲ့မှာဟိတုဘိစယောလို့လည်းမရှိဘူးအရဗနာဘိစယောလို့လည်းမရှိဘူးအဓိဝတိဘိစယောလို့လည်းမရှိဘူးဘာဘိစယောမှမရှိဘူးဟုတ်နော်အဲ့ဒါကိုလည်းကြုံလို့ပြောအောင်ပဲအဲဟောကဒီဟိုတဲ့ကိုဘယ်လည်းမဆိုရဥဒိတဆိုတာဘုံကနေတော့အဲသူ့စာအုပ်ကလေးတုံးဟိုတဲ့မှာဒီသွားတော့ကပေါ့နော်ဒီဘုဒ္ဓအုပ်ဘက်သွားတော့ကဘုဒ္ဓအုပ်ရဲ့အရှိမနာကအချမ်းဘောမချမ်းဘောရဲ့အနောက်ဘက်နာကမေလိခမြစ်ကလေးမေလိခမြစ်ရဲ့အရှိဘက်ကမချမ်းဘောမေလိခမြစ်ရဲ့အနောက်ဘက်ကသူတို့ရွာအဲရွာလေးကနောင်ခိုင်းတယ်ရွာလေးနာမည်အဲ့နောက်ခိုင်းရွာမှာသူကသာသနာပြုเจ้าလေးကိုအဲ့နောက်ခိုင်းရွာသာသနာပြုเจ้าကိုဘုံကတဲနေတယ်အဲ့တော့တဲနေရောအားလဲနေတာနဲ့သူ့ရဲ့ဇာုပ်ပြီတွေကဇာုပ်တွေကိုရှောက်ရှာလိုက်တဲ့အခါကျတော့ဇာုပ်လေးတုတ်တွေ့အဲ့ဇာုပ်ကလေးဖတ်တာပေါ့နော်အဲ့ဇာုပ်ကလေးဖတ်တဲ့အခါကျတော့အဲဇာုပ်နာမည်လည်းမေ့ပြီဇာုပ်ရဲ့အကြောင်းအရာကတော့ဘာလဲလို့ဆိုလို့ရှိရင်အခုဒီ
ဖြစ်နေကြရတာတွေရဲ့အကြောင်းတွေကိုသူရေးတာပေါ့နောက်ဘဝတွေနောက်ဘဝတွေရေးပြတာနောက်ဘဝတွေရေးပြတာဆိုတော့အာဒီတော့ကလည်းဟာမဟုတ်ဟာတို့ပေါ့နော်အဲ့လိုဖြစ်တာပေါ့နော်ဒါနဲ့ဘိုးကအဲ့ဒီကနေပြန်လာတဲ့ခါကျတော့အဲ့ဒီဘုံကြီးကြီးစီဒီဘဝလည်းမဆွေဥဒိတာစီစာရေးတာပေါ့ဘဝလည်းမဆွေဥဒိတာဆိုတာလည်းတာမငါတူမဟုတ်ဘူးဟိုဘုရားမဆရာတော်ကြီးပေါ့နော်ဒီတရားပြတဲ့ဆရာတော်ကြီးရန်ကုန်တရားပြတဲ့ဆရာတော်ကြီးကလည်းဟိုတည်းကလည်းရွှေဘုရားဆိုတဲ့ခါကျတော့သူကအဲ့ဒီမှာလည်းပဲတွေ့ရင်ပူးလို့လို့လောက်ရှိတယ်ရန်ကုန်မှာပေါ့နော်အဲအဲ့ဒါမှာသူ့ကိုတင်ရင်ကညာလေးကားဆိုတဲ့တင်ရင်ကတင်ရင်တော်ရဆိုတဲ့ဆရာတော်ကနေပြီးတော့ခါရဝေဘာနဲ့စာကြီးညာလေးကားဆိုတဲ့စာအုပ်ကြီးရေးလိုက်တာလက်သုံးလုံးလောက်ထူတဲ့စာအုပ်ကြီးအဲ့ဒီစာအုပ်ကြီးရေးလိုက်တဲ့ခါကျတော့သူလည်းပဲဒီတိုင်းခံရတော့တာပေါ့နော်ပါစီဆရာတော်ပေါ့နော်ပါစီဆရာတော်အဲ့လိုခံရတဲ့ခါကျပါစီဆရာတော်ရဲ့တပည့်ဖြစ်တဲ့ဝက်လက်မဆွေးဥဒိတာတွေတော့အဲ့ညာလေးကားကိုသူကပြန်လဲတုတ်ပြန်ပြီးရေးတာပေါ့နော်ဆိုလိုတာတော့အလကားလူမဟုတ်ဘူးလို့ဆိုတဲ့အကြောင်းပေါ်လွင်အောင်အဲ့ဒီကိုကူပြီးပြောလိုက်တာပါနော်နောက်သူကနေပြီးတော့ဗုဒ္ဓဓမ္မလောကစာဆောင်တို့ဓမ္မပြူဟာတို့ဆွေးစာဆောင်နေတဲ့မှာဝက်လက်မဆွေးဥဒိတာဆိုတဲ့နာမည်နဲ့စာဆောင်တိုင်းပါထပ်တယ်အဲ့လို့ဆိုတော့အဲ့ဒီဆရာတော်ကြီးကိုဘုရားနေပြီးတော့လမ်းမေးတော့တာပေါ့ဆရာတော်ရေးတာတဲ့မှာတော့ဘွားတော့ငါအเจ้าအကြောင်းဒီဘွားဖြစ်တယ်ဆိုတာမျိုးရေးထားတယ်အဲ့ရေးတာမှာအများသူငါတွေလည်းပြောကြသူတွေရှိပါတယ်ပေါ့ဆရာတော်လိုပဲဒါပေမဲ့အများသူငါတွေပြောတာတွေကလည်းပဲတူးနေတယ်ဆိုရင်ကတော့လည်းပဲဒါသူတို့ပြောဆရာမေးဆရာမလို့အခုဆရာတော်ဆာအများသူငါတွေထက်ချွန်နေတာတခုရှိတယ်လို့အဲ့ဒါပါလဲလို့ဆိုရင်သူတို့အညာကြောက်အောင်ပါတဲ့လှဲတိုက်ပြီးစားနေတဲ့အညာရွာလူတက်လူလင်မယားနှစ်ယောက်ပေါ့နော်အဲ့ဒီလင်မယားနှစ်ယောက်ကအညာနေအောက်ပြေပြောင်းသွားတယ်တဲ့အောက်ပြေပြောင်းသွားပြီးတဲ့ခါကျတော့ဒါဘာဖြစ်တယ်ပေါ့နော်သိတယ်ပေါ့နော်အဲ့ဒီအညာလူကြီးကကြောပါဘူးကြီးနေတဲ့အဲသိတဲ့ခါကျတော့ဝင်စားတယ်တဲ့ဟုတ်နော်ဝေစားတာလည်းပဲကြောမှာဘူးလေးပါတဲ့ကလေးတယောက်မွေးလာတယ်တဲ့မွေးလာတဲ့ခါကျတော့ဒါတော့ဖြစ်အဲ့ဒီလူပဲဆိုပြီးခါလာဒါထင်ရှားတယ်ပေါ့ဗျာသူကအဲ့လိုမျိုးလူပြောထားတာပေါ့တော့ပြောထားတော့အာအရှင်မရအဲ့လိုမျိုးလူလူဝေစားတာမှာအဲအသက်နဲ့ဝေစားတယ်လို့ဆိုတာဒါလေဒီတော့သိရဘူးတယ်ရုပ်နဲ့ဝေစားတာကိုဒီတော့မတွေ့ရဘူးရုပ်နဲ့ဝင်စားတာကိုပြောတာတော့ကြားရတာရှိတယ်စာတလုံးပေတလုံးဖြစ်နေမှတ်မှတ်သားလားမရှိဘူးလို့အဲဆရာတော်စာတော့မှတ်မှတ်သားသားဆိုတဲ့ခါကျဆရာတော်ကိုပဲပြန်မေးရမှာပဲလို့ဆရာတော်အဲ့ဒီရုပ်ကအဲ့ဒီအညာအဲအောက်ပြေရနေပြီးတော့အညာကိုဘယ်လိုလုပ်ပြီးပြန်လာတာတို့ပေါ့ဟုတ်နော်တေးတာအောက်ပြေမှာတေးတယ်ဆိုရင်အညာမှာဝင်စားတဲ့သူကကျော်မှာဖူးတယ်ဆိုတဲ့ခါကျတော့အဲ့ဒီလူဝင်စားတယ်လို့ပြောသေးတာအိမ်မှာနေတဲ့ခါကျအဲ့ဒီအဖူကြီးကယုံကြည်မို့လားအဲ့ဖူကြီးကညာကိုဘယ်လိုလှုပ်လာလိုက်တယ်လဲဘာနဲ့လာတယ်လဲရေချောင်းကလာသလားလေချောင်းကနေလာသလားကုန်းချောင်းကနေလာသလားပေါ့ဗျာအဲ့ဒါကိုဆရာတော်ရှင်းဖို့လိုရတယ်လို့သူမေးလိုက်တာပေါ့နော်အဲမေးလိုက်တော့တကယ်သူကလည်းပဲခတ်စားရသွားမှာပေါ့နော်သူကအဲ့ဒါကိုဖုန်းကြည့်လဲစာပြန်တော့ပေးရှာပါတယ်နော်သူကစာပြန်ပေးတာဘယ်လိုပေးလို့ဆိုတော့အတုသာကိုဂိယုတိုင်ဖတ်တဲ့အတွက်ယေရှုတင်ပါတယ်တဲ့သူကအဲဒါပေမဲ့တဲ့အဲ့ဒါကတဲ့အဲဒါလပိတုံးလူတွေဖတ်ဖို့ရပြန်ပဲရေးလိုက်တာပါတဲ့ဟောယုံလို့လူမေးမဲ့လူဖတ်ဖို့ရအတွက်ရေးတာမဟုတ်ဘူးပေါ့ဗျာကဲဒါဆိုတော့ဒါပေါ့လကားလျှောက်ရေးတာပေါ့အခိုင်မာမပြနိုင်တော့သူအဲ့လိုဖဲ့ထွက်ရတော့တာပေါ့နော်ဟုတ်တယ်ဟုတ်တယ်ယုံကြည်တော့ပါပေါ့ဟုတ်တယ်ပြီးတော့သူဆက်ပြောတာရှိသေးတယ်ဗျသူဒီလိုမပြောတာအတွက်အပြစ်ရှိတယ်လို့မှတ်ပါနဲ့ပေါ့ဩဘာဖြစ်လို့လဲလို့ဆိုရင်ဆိုတော့သူငငယ်တော့မဆွေးတိုင်းမှနေခဲ့တာတဲ့မဆွေးတိုင်းမှနေတော့ပထန်းကိုလို့မဆွေးချာတော့ကြီးကချပေးနေတယ်တဲ့ပထန်းချပေးနေတော့အဲသူတို့လည်းမဆွေးချာတော့ကြီးစီကိုပဲပထန်းလိုက်ရတယ်တဲ့ပထန်းလိုက်တော့
တော်တော်ကြီးလည်းပဋ္ဌာန်းကျွမ်းကျင်လာတဲ့ခါကျတော့ဆရာတော်ကြီးကိုသူအကြောင်းအရောသာဝုတ်ဖြစ်နေတော့လားဘာလို့လားမသိပါဘူးမေးတယ်တဲ့ဆရာတော်ဟိတုပိစယောအာရမဏပိစယောအဓိဝတိပိစယောနဲ့ဆိုတာဘုရားဘယ်နေရာမှာဟောတာတို့ဘုရားပေါ့အေးလို့ပြောတယ်အဲ့ဒါတကယ်တော့တဲ့ဒါငါလည်းမသိဘူးတဲ့တကယ်တော့ဘုရားတော်ဟိတုပိစယောနဲ့ဘယ်နေရာမှာဟောတာမရှိဘူးတဲ့ဟောဒီလိုပြောတာဗျာနော်အဲအဲ့လိုဆိုတော့လည်းဘိုးတော်စာစုံစုံဖတ်မဖတ်လို့ဘို့လို့အဲပဋ္ဌာန်းကိုဘုရားမဟုတ်ဘူးလို့ဆိုတာမျိုးပြောစလို့လို့တော့မှတ်ရမှာပေါ့နော်ကဲဗျာတို့လောက်စာစုံစုံဖတ်ပြီးတကလားတင်္ဂယနာတင်တဲ့အခါမှာညောင်ရမ်းဆရာတော်ကြီးကနိုင်ကကိုဒီ73ခုနှစ်14ခုနှစ်ကလာမသိဘူးတင်္ဂယနာတင်တာလေအဲ14ခု15ခု16ခုအဲ့လို3ခုပတ်တယ်အဲအဲ့လို3နှစ်တင်လိုက်တဲ့အခါကျတော့ညောင်းဆရာတော်ကြီးရဲ့ဒီတင်္ဂယနာတင်းနဲ့ဒီတဲ့ခါကြတော့ပါမစိုးရဆရာတော်ကြီးကိုပဲတင်္ဂယနာရဲ့နာရီကကျုပ်ဖြစ်နေသူတို့ခန့်ပြီးတော့လောက်တာပေါ့နော်ကဲအဲ့ဒါလောက်ထိတ်တန်းကြတဲ့ဘုန်းကြီးရာကိုအဲ့လိုပြောတယ်ပေါ့နော်အဲ့တော့သူလိုရတော့ပထမ်းဟာဘုရားဟောထားတာဘယ်နေရာမှမတွေ့ရဘူးလို့ဆိုတော့သူပြောတာပေါ့နော်ကဲသူလိုရတော့ဘုရားမဟောဘူးလို့ဆိုရင်ဟုတ်နော်ဘုရားမဟောဘူးလို့ဆိုလို့ရှိရင်ဘုရားဟောတာမဟုတ်ဘဲနဲ့ဘယ်ရုပ်တုတ္တရနေရအကူလို့ဖြစ်ပါမတို့เนาะဘုရားဟောတဲ့စာဆိုရင်เนาะဘုရားပြောခဲ့တဲ့စကားတွေရဲ့အလင်းကဘုရားဟောတဲ့အဲစာတွေထဲမှာရှိမှာမဟုတ်လားဘုရားဟောတဲ့စကားကဘာနဲ့ဘာနဲ့ဘယ်လိုဖြစ်တယ်ဘာနဲ့ဘာနဲ့ဘယ်လိုဖြစ်တယ်လို့ပြောတယ်ဆိုရင်အဲ့ဒီဖြစ်တယ်လို့ပြောတဲ့အတိုင်းဘုန်းတော်လေ့ကျင့်လိုက်ပဲဆိုတော့လေ့ကျင့်လိုက်ရင်ဘုန်းတော်လည်းဘုရားရဲ့တရားရလာမှာပေါ့เนาะဘုရားတရားရလာပြီဆိုရင်တရားမရခင်တော့လူတော့မဟုတ်တော့တရားမရခင်တော့လူကတော့အဲဘာမှသိမသိဘူးထုံထုံထုံလုံထုံထုံနေပါဘောเนาะတရားရသွားပြီလို့ဆိုရင်ကတော့သူကအလဲအလတ်အလဲအလတ်တရားကိုရပြီးသွားပြီလို့ဆိုလို့ရှိရဲ့သူကနေပြီးတော့ဒီပြဿနာလည်းဖြေတတ်တယ်ခုပြဿနာလည်းဖြေတတ်တယ်သူကပြဿနာတွေကိုခွဲခြားစိတ်ဖြာပြီးကြည့်ရဲ့သူ့အနေနဲ့ဖြေတတ်တာကြီးတယ်ဖြစ်နေတာဘောเนาะဒါဟာအလင်းပဲเนาะဆိုရအလင်းစာပတိပဲနေမစို့လို့ပြောနေရတာเนาะဥပမာသမီးတို့ဖွဲ့ရအောင်တင်လိုက်တယ်တင်လိုက်လို့မလို့သမီးတို့ဖွဲ့ရသွားပြီလို့ဆိုတဲ့အခါကျတော့ဘာဖြစ်တယ်လဲဆိုရင်ဟောကြောင်းဆရာလုံပဲဆိုရင်ကြောင်းဆရာသွားလို့လုံနိုင်တော့တာမဟုတ်လားဒါကိုယ်စီကအလင်းထုတ်တာပဲဗျာပြီးတော့လေဒါဖေကနေအလင်းကရတာတော့ဆိုရင်တော့ကြောင်းပညာတွေကနေရခဲ့တာပေါ့နော်ဒါအဲ့ဒီပညာတွေလည်းပဲအလင်းလို့ပြောတာပဲတင်ချာဘာသာတမိုင်းဘာသာသိပ္ပံဘာသာနဲ့ဘာသာဆိုတာအလင်းလေဟောအဲ့လိုပဲကိုဘုန်းတော်ဗုဒ္ဓဘာသာလည်းပဲဗုဒ္ဓရဲ့အလင်းဗုဒ္ဓရဲ့အလင်းဆိုတာဗုဒ္ဓကဘယ်ကနေထွက်တာတော့လို့ပြောစရာရှိတာပေါ့နော်အဲ့ဒီအလင်းကြီးကဟိုမိခဲလင်းတာလို့မိရောက်လင်းတာလို့ကြီးပဲလင်းနေသလားဆိုမလင်းဘူးသူ့ကောကနေထွက်မနေဘူးရှေးခါတော့လူတွေလည်းအတ္တတထုံထုံထုံလုံထုံထုံနေဆိုတဲ့ခါကျတော့သူ့ဘရားရတယ်ဗျာအော်လေသူတရားကျင့်တော့ကလေးက तू body weight အောက်မှာတရားရတယ်ဆိုရင်ပဲ तू ကနေပြီးတော့အဲ့ဒီ body weight အောက်မှာ9ရက်နေလိုက်တဲ့9ရက်နေပြီးတဲ့ခါကျ body weight နားပါပဲဟောစိတ်ကြောင်းညောင်ပဲအောက်မှာတစ်ခါ9ရက်ပြောင်းနေသေးတဲ့အဲ့စိတ်ကြောင်းညောင်ပဲအောက်ကနေ9ရက်စီတဲ့ခါကျတော့လည်းပဲဗာဇာယရဏလို့ဆိုတော့လင်းလို့ပဲအောက်မှာ9ရက်နေတဲ့ဟောအဲ့လို9ရက်နေတာတွေကိုပြောတယ်လေအဲ့လိုခုနှစ်ရက်နေတာတွေထဲမှာဘာပါလာတယ်လဲလို့ဆိုတော့ယတနာကရဆိုတော့ဟုတ်နော်ယတနာကရဆိုတာယတနာဆိုတာကတော့မြတ်နိုးစရာကောင်းတဲ့ကရဆိုတာတော့အိမ်ကိုပြောတာပါအဲ့ဒီနားမှာမြတ်နိုးစရာအိမ်ကလေးတည်းရှိတယ်တဲ့ဟုတ်ပါနော်အဲ့ဒီယနာကရမှာတူနေတယ်တဲ့ခုနှစ်ရက်ပေါ့နော်အဲ့ဒါကြောင့်မလို့တတဟလို့ပြောတာပေါ့ဟဆိုတာရက်ပဲတတဆိုတာခုနှစ်ဆိုတော့တတဟဆိုတော့ခုနှစ်ရက်ပေါ့နော်အဲ့အိမ်မှာခုနှစ်ရက်နေတယ်တဲ့အဲ့ဒီအိမ်ထဲမှာဘာလုပ်နေရတော့ဆိုတော့ပဋ္ဌာန်းနေကိုဝင်စားနေတာတဲ့အဲ့ဒီပဋ္ဌာန်းနေဝင်စားလိုက်တော့တဲ့အခါကျပါဟုတ်နော်အော်ရောက်ချီတော့ထွက်လာတာလူဆရာမျိုးတော့ရောက်ချီတော့ထွက်လာတာလည်းမကဘဲနဲ့အကုန်လုံးကိုတိတဲ့ညံတပိညုတညံပေါက်လာတာဟိုအဲ့ကျပါဘုရားအစ်စ်ဖြစ်တာပေါ့နော်ကဲအဲ့လိုမျိုးလို့ပြောတာဗျာနော်ပြပါဗျာအဲ့လိုမျိုးလို့ပြောတာဆိုတော့ဒါရောက်ချီတော့ဆိုတာကအပြစ်ဘက်ကနေပြီးတော့ကိုယ်အလင်းနေထွက်တာလို့ပြောမှာပေါ့နော်
တို့ဘုရားဖြင့်အလင်းနေမထွက်ပါဘူးเนาะမထွက်ဘူးလို့ဆိုတာဇာတတကသူ့ဆရာဒီဝဒတ်ဒီသွားတဲ့ခါကျတော့ငါလည်းကိုယ်ကိုယ်တဲ့ဆရာလူကျင်နေกว่าမင်းတို့ဆရာတွေငါလိုက်ပို့စမ်းဆိုတဲ့ခါကျတော့ဒိဋ္ဌိဆရာတွေဒိဋ္ဌိတပည့်တွေကလည်းတို့ဆရာတွေဒီဘုရားအဲ့ဇာတတကိုပို့ကြတာပေါ့เนาะအဲနောက်ဆုံးပြေးကြတော့အဲဇီဝကလည်းသူ့အမတ်ကိုဇာတတရဲ့အမတ်သူကဆေးဆရာအမတ်ပေါ့เนาะအဲဇီဝကမင်းဒီပြလူရတော့ငါ့ကိုတို့ဆရာတွေဒီခေါ်သွားပြီမင်းကတော့မင်းလည်းတို့ပေးတဲ့လာကနဲ့အတူတူပေးတာပဲမင်းကတော့အဲ့ဒီလာကတွေကိုဖြုံးပြနေလားဘယ်သူမှမင်းမကိုးကွယ်ဘူးလားအဲ့လိုဇီဝကကတော့ငေါ့တော့တာပေါ့နော်ဇီဝကကိုဟောက်တဲ့ခါကျတော့ဇီဝကမဟုတ်ပါဘူးပေါ့အဲတို့ပေးစရာရှိတာတွေပြမစီဆိုတဲ့သဘောမျိုးနဲ့နေတာပါပေါ့သူ့မှာလည်းကိုးကွယ်သူရှိပါတယ်ပေါ့အေးမင်းကိုးကွယ်သူရှိရင်မင်းကိုးကွယ်သူစီလည်းငါ့ကလည်းခေါ်သွားဦးပေါ့လို့အဇတတကပြောတဲ့ခါကျကောင်းပါပြီဆိုတော့ညကြရင်သွားကြပဲဆိုတော့သောင်းလာပြည်နေညပါဘုရားကြီးသွားကြတာဆိုပဲဗျဘုရားနေနေတာလည်းပဲသူတို့ရစုံမျိုးရဲ့ရှေ့တောင်ပဲနားစီမှာလို့ပြောတယ်သူ့ရဲ့တရဲ့ဥယျာဉ်တစ်ခုရှိတယ်ဒီခုနဘာလဲပေါ့တရဲ့ဥယျာဉ်အဲ့ဒီဥယျာဉ်အဲ့ဒီတရဲ့ဥယျာဉ်ရှိတယ်အဲ့ဒီတရဲ့ဥယျာဉ်တဲ့ပါဘုရားကိုတရေတော့ပါပေါ့ကြိုက်တယ်လို့ဆိုပြီးတော့အဆောက်အဦတွေလည်းရှိမှာပေါ့ဗျာဒါတင်ညာကြီးလိုက်ပို့တာလေလိုက်ပို့တဲ့အခါကျတော့အဲဘုရားပိဋကတ်ကဒီထဲမှာရှိရဆိုဒီနားရောက်လာပြီရောက်လာတဲ့အခါကျဟာပဲဘုရားဘယ်ဟာတော့ဟာလို့မေးစေရတော့ဘုရားရောက်ကြီးတော်ကြီးဝင်းဝင်းနဲ့တောက်နေမေးပါမလားတော့ရှိဘူးဟုတ်တော့ဟောအဲ့ဒါလည်းပဲတော်တော်မကောင်းဘူးရတော့တော်တော်မကောင်းဘူးဒါလည်းပဲဖះနဲ့ဆက်လဲလို့အတိတွေမှားကြတာတွေအကြောင်းနေပြောပါတယ်เนาะတမပါဗျာနောက်တစ်ခါပြောကဥတန်းအေးစုပြောတဲ့လေးထားရှိတယ်အခုကျွတ်တို့ဟိုထဲမှာနေဆိုင်ရမှာနေခဲ့တဲ့သူပေါ့เนาะသူကလည်းပဲသူညင်းထားတဲ့ဟာလေးကိုခဏခဏဖော်တာပေါ့เนาะသူကဘာညင်းထားတယ်လဲလို့ဆိုတော့သူဟာအပိုင်ကိုသူကပါဠိတော်ကလေးကိုဖတ်တာပေါ့เนาะပါဠိတော်ရဲ့ဘာသာပြန်နေဖတ်တာပေါ့เนาะဖတ်တဲ့အခါမှာပါဠိတော်ရဲ့ဝိနည်းပါဠိတော်ထဲမှာပေါ့နော်ငါးချမ်းရှိတာဟုတ်အဲ့ငါးချမ်းထဲကတစ်ချမ်းမှာဘာပြောထားလို့ဆိုတော့တတဟခုနှစ်ခုမဟုတ်ဘူးတဲ့တတဟနာခုပဲတတဟကိုအဲတိတတဟဘာနှစ်တတဟဘာပေါ့နော်တိတတဟတော့ညဝေကြီးအောင်ပေါ့နော်ဘောဓိပေကြီးအောင်ပေါ့နော်အဲနှစ်တတဟဘယ်ဟာသုံးတတဟဘယ်ဟာနဲ့ငါးတတဟပဲပြောအဲ့ဒီတော့ရေနာဂရတတဟမပါဘူးဟုတ်နော်အဲ့ရေနာဂရတတဟမပါမပါတာကသူ့ရဲ့ဝီနီပါဠိတော်ထဲမှာကိုမပါတာဝီနီပါဠိတော်ပေါ်ပြီးနောက်ပိုင်းဟိုးနှစ်တွေကိုရာချီးပြီးကြားတဲ့အခါကျမှတတတတဟဆိုတော့ခုနှစ်တတဟလို့လုံးလာဟောငါးတတဟနေပြီးတော့ခုနှစ်တတဟလုံးတဲ့အခါကျနှစ်တတဟတိုးလာတာပေါ့နော်အဲ့ဒူလာတဲ့နဲ့တတဟာတဲ့မာမယေနာဂရပါတာအဲ့ယေနာဂရကိုမပါတာဆိုတဲ့ခါကျမထမ်းလည်းဘလို့လို့ရှိမှာလို့ဟောဒီလိုပြောရမှာပေါ့နော်အဲ့လိုဆိုတော့ဘုရားရဲ့ရောက်ချီတော်ဆိုတာအလင်းနေထွက်တာမဟုတ်ဘူးလို့ဆိုတာကိုအဲပြီးပြင်းပြင်းနားလည်သွားဖို့ရတဲ့အခုလိုမျိုးလို့စုံစုံကုံကုံပြောလိုက်တာလို့ပတ်ပါဗျာနော်ဘာလို့လို့ဆိုရင်တော့အယောင်ကတော့တမီးတို့လည်းထွက်တာပဲဟုတ်နော်လဲထွက်တာပဲဟုတ်ဘူးနော်ခွေးတွေလဲထွက်တာပဲနွားတွေလဲထွက်တာပဲခွေးကိုခွေးလို့မြင်တာဟာသူ့အယောင်မရှိရင်မြင်ပါမလားနော်နွားကိုနွားလို့မြင်တာလည်းပဲသူ့အယောင်ရှိလို့မြင်တာပေါ့နော်အဲ့ဒါလူစီကတည့်ရဲ့ထွက်တဲ့အယောင်မဟုတ်ပါဘူးလို့ပြောရမယ်နော်အဲနေအောင်ချီကနေပြီးတော့အဲလူကိုဟတ်လိုက်ဟတ်လိုက်ပြီးသွားရင်အဲ့ဒီနေအောင်ချီကလူရိုက်ပြီးကြလားအပြင်ကိုသူကပြန်တာဟုတ်ဝဒိနာမှာမှန်ရှိတယ်ဆိုမှန်နေပြီးတော့အလင်းပြန်တယ်လို့မျိုးလို့ဖုန်းတို့ရုပ်တရားလည်းပဲအလင်းပြန်တာပေါ့နော်အဲဖုန်းတို့ခွက်တဲ့နေရာကပြန်ရတဲ့အလင်းကြတော့ခွက်တာလို့ပြန်ဖောင်းတဲ့နေရာကအလင်းပြန်တာကြတော့ဖောင်းတယ်လို့ပြန်လို့ဆိုတဲ့ခါကြတော့ဟိုတစ်ဖက်ကနေမြင်တဲ့အခါမှာဩဒီသူကတော့ဘယ်နေရာခွက်တယ်ဘယ်နေရာဖောင်းတယ်ပါသိတာပေါ့နော်တကယ်တော့ဒီအလင်းဆိုတာနေရောင်ချီရဲ့အလင်းပါပဲလို့ဒီလိုပြောရမှာပေါ့နော်အဲ့တော့ဘုရားကိုရောက်ချီတော်တွေထွက်တယ်ဆိုပြီးတော့ရောက်ချီတော်ထွက်တာတော့ဥပမာမစိစားဘူးပြတော့ရောက်ချီတော်ထွက်ရင်ခေါင်းကားတွေထွက်ရမှာလားတကူရောမထွက်ရဘူးလားတော့လက်တွေကလည်းထွက်ရမှာပေါ့နော်ခြေောက်တွေကလည်းထွက်ရမှာပေါ့
အဲရောင်ချီတော်ထွက်တဲ့ဘုရားရဲ့ရုပ်ပုံတွေကြည့်ကြည့်သားမှာနော်ခေါင်းကကြီးထွက်တာအဲ့ဒါကိုကလည်းမတင်မြောက်ဘူးရနော်အဲအဲ့လိုပေါ့နော်ဆိုလိုတာကတော့မဟုတ်တာတွေကိုပေါ်လွင်မှုရန်အတွက်တခါတည်းသိသွားအောင်ပြောလိုက်တာနော်အကြည့်သေးနားလည်ပြီလားဟုတ်နော်နားလည်ပြီဟုတ်နော်ဒါတွေကတကယ်တော့လူသိစရာအကြောင်းအရာတွေပဲဘုံကပြောနေတာဗျာနော်အဲအဲ့လိုပေါ့နော်အဲ့တော့ဘုရားကိုအဲတာမန်လူပါလို့ဆိုတာကိုပြပြအောင်ပြောနေတာနော်တာမန်လူကနေပြီးတော့သူဘာဖြစ်လို့ဘုရားဖြစ်သွားလဲဆိုတော့ตัวตามันลูเวมะโลตู้หี่ยวยแจกอ่ะตัวบวยดาแล้วไตปี่เยบะเยตาဆိုတဲ့ခါကျတော့ဘီယုတ်ချုပ်ยีတွေကလည်းသူ့စီမှာသူရောက်ရတာဆိုတဲ့ကြာတရားစီရင်ရမှာပေါ့เนาะရတဲ့ရွာတွေကတရားသူကြီးတွေတရားစီရင်လို့တော်တော်နဲ့မပြတ်ဘူးမကျေနပ်ဘူးလို့ဆိုတဲ့သူအထက်အထက်တက်တယ်ဆိုရင်နောက်ဆုံးဘိတ်ကြတော့သူတို့စီကိုရောက်သွားမှာပေါ့เนาะရောက်သွားဒီလိုပြဿနာတွေကိုဖြေရှင်းရပါဖြေရှင်းရပါများတော့မလီဒီလူပြဿနာတွေကလည်းတက်လှကြီးလားပေါ့နော်လူတွေကအားလုံးကတယောက်နဲ့တယောက်ရံမဲဖြစ်နေကြတာဆိုတော့အယူတွေလားပေါ့နော်ဘယ်လိုလုပ်ပြီးငြိမ်းချမှာတော့ပေါ့ဒုဒ္ဒတွေအားလုံးမွဲတေဆင်းရဲနေကြတာဘာလဲလို့မေးရဟောဒီလိုတူနဲ့တူမသိမြတ်ရာနေဖြစ်တာလို့ဆိုတာသိတာပေါ့နော်အဲအဲ့လိုဆိုတဲ့အခါကျတော့လူတွေသိမြတ်အောင်ဘယ်လိုလုပ်ရမှာတော့သူတရားမစီရင်နိုင်ဘူးတရားစီရင်တဲ့ဟာကလည်းပဲတရားစီရင်တာကိုမလွန်ဆန်နိုင်လို့တော့လက်ခံရပြီမယ်။နောက်လက်ခံတာပြီးသွားပြီဆိုရင်တော့ပြန်တော့သူဖြစ်မှာပဲ။အဲ့လိုဆိုတော့အဲ့ဒီရဲ့အဖြေကိုသူလိုချင်တယ်။အဲ့ဒီရဲ့အဖြေကိုရှာချင်တယ်။ငါအခုလို့နေနေယုံနေတော့လည်းပဲဘယ်လိုရှာရှာလဲမတွေ့ဘူးပေါ့။အဲ့မတွေ့တဲ့အခါကျတော့ငါတော့ဒါတော့ဖြစ်ဒီအိနေရာတွေကိုစော့မှာဖြစ်မယ်။ဒီသားတွေမရတွေကိုစော့မှာဖြစ်မယ်။တကယ်ကိုတီးတဲ့စိတ်တည်ငြိမ်ပြီးနေတဲ့အနေအထားဖြစ်တဲ့ဒါတောကျော်ကိုကြားသွားပြီးတော့ပဲအပွားများမှာဖြစ်မယ်ဆိုတော့သူတော့ထက်တာဗျတော့ထက်တယ်ဆိုတာသူ့ရဲ့အိမ်နေရာရဲ့စီးစိတ်တွေအကုန်လုံးကိုသူတတွေးထွေးလိုက်တယ်လို့ပဲဒီတတွေးကိုပြန်ပြီးရက်ချင်တယ်ဆိုတာမဖြစ်တယ်လို့ပေါ့နော်ဘယ်လိုမှကိုသူမရှိတော့ဘူးသူတရားပဲဆယ်စီပဲသူကဥတည်ပြီးသွားပြီလို့ဆိုတဲ့အခါကျတော့တော့ထက်သွားတော့တာနော်တော်တဲ့ထွက်သွားပြီးတော့တရားတော်တဲ့မှာလည်းတရားရှာတဲ့လူတွေလည်းပြည့်နေတာဗျအဲ့ဒီခေတ်ကလည်းနော်အဲ့ဒီဥရဝေလဆိုတဲ့တော်လေးမှာကိုပဲຢာရီထောက်ຢာထောက်ချီပြီးတော့ရှိတာဗျနော်အဲ့လိုဆိုတော့အဲ့ဒီပုံကိုယ်တွေလည်းပဲတရားတွေလုံနေကြတာပေါ့နော်ဘုန်းတို့ရဲ့ဒီစကိုင်းတောင်ယူလို့ပါလို့ဆိုတဲ့ဟာတွေကအဲရှေးခါတော့ရိတ်တာရဲ့လို့ပါမရှိတာဟုတ်အဲတရားရကျင်နေဆိုရင်အဲ့တောင်ယူကိုသွားပြီးခါလာအဲတော်တောင်ယူတောင်ကြားပေါ့နော်အထုတ်ကြတာပေါ့တော့အဲအဲ့လိုမျိုးလိုပဲဒါလည်းပဲရှေးခါတော့တောထွက်ကြတာပေါ့တော့တရားရခြင်းလို့ပေါ့တော့ဘာဖြစ်လို့တရားရခြင်းတာလို့ဆိုရင်တော့ချမ်းမြေ့ခြင်းလို့ပေါ့တော့အဲဘာဖြစ်လို့မချမ်းမြေ့တာလို့ဆိုရင်တော့လူတွေနဲ့နေရလူတွေကလည်းပฏิပက္ခတွေကလည်းပဲရှိနေတာဆိုတော့ကိုယ်လည်းပฏิပက္ခတန်ကနေမလွတ်တာမဟုတ်လားအဲအဲ့လိုဆိုတဲ့ခါကျတောထွက်ပြီးတော့ရှာကြတာအဲ့တော့တောထွက်ပြီးရှာတော့ဘာကြည့်မလို့ဆိုတရားတွေဆိုအဲ့ဒီခေတ်ကဘောနေတဲ့တရားတွေပေါ့နော်အဲ့တရားတွေကျင့်အဆုံးတိုင်အောင်ကျင့်သူကလည်းအမတန်ကိုအာကောင်းပေါင်းတန်နဲ့ကျင့်တဲ့အခါတော့မြန်မြန်လေးရတယ်ဆုံးတဲ့ခါတဲ့ဒါလည်းမဖြစ်ဘူးပေါ့နော်ငြိမ်းလည်းမငြိမ်းချဘူးပေါ့နော်အဲ့ဒါနဲ့ဟာဒီတရားတွေလည်းဟုတ်ဘူးဆိုပြီးတော့သူကတော့ပြစ်တာပေါ့နော်သူပြစ်တာနှစ်ခုဖြစ်သွားပြီပေါ့နော်အဲဘာလဲလို့ထင်တော့အဲစီးစိတ်ချမ်းသာတွေလည်းပြစ်တယ်တရားတွေကိုလည်းပြစ်တယ်ဟောအဲ့လိုပြစ်တာပေါ့နော်အဲ့လိုဆိုနောက်ကြမှာဘောဓိဝေအောင်ကိုရောက်လာပြီသူအဲစီးတဲ့ဥစ္စာတွေနောက်လိုက်တာလည်းမဟုတ်တော့ဘူးအဲတရားနောက်လိုက်တာလည်းမဟုတ်တော့ဘူးသူအေးဆေးဆေးပဲနေတာဖြစ်သွားပြီပေါ့နော်ဟောအဲ့ဒီချိန်ကျမှသူတရားရတာလေးဖြစ်တာပေါ့နော်အဲ့လိုဆိုတော့အဲ့လိုမျိုးလို့အဲဘုရားကနေပြီးတော့လှုပ်ခဲတာပေါ့နော်အဲ့လိုမျိုးလို့လှုပ်ခဲတာဆိုတော့သူဘောဓိဝေအောင်ရောက်တဲ့အချိန်ထိလဲတကယ်တော့သူလည်းပဲလူပဲဟုတ်ပါတော့အဲဘောဓိဝေအောင်ရောက်တဲ့အချိန်မှာလူဖြစ်တော့သူတစေတောင်6ခန့်အသေးတယ်လို့ပြောရမှာပေါ့နော်တစေ6ပုံနေအကြောင်းနေကိုပါဠိတော်ထဲမှာပြောထားတယ်သူ့ကိုလေအဲသူ့ကိုတဲ့အဲမနက်ကလာပြောတယ်တဲ့ဘယ်လိုပြောလဲဆိုတော့တေကကုံရှုံးလို့လားသားမရသေးလို့လားပေါ့အဲ့လိုပဲစိတ်ပြက်လက်ပြက်ကြီးနဲ့တိပိအောင်ကမြက်ခင်းနေပေါ်မှာလာထိုင်ပြီးမိုင်းနေတာဆို
ကိုအဲ့လိုမျိုးလို့သူ့ကိုယ်သူမြင်တာပေါ့နော်ငါ့ကိုအဲ့လိုမျိုးကြီးအမြင်ခံရရှိတယ်လို့သူ့ရဲ့စိတ်တစ်စိတ်နဲ့သူ့ကိုမြင်ကြည့်တာပေါ့နော်အဲ့လိုမြင်တဲ့အခါကျအားငယ်တာပေါ့နော်အဲအဲ့လိုပေါ့နော်အဲသူ့ကိုနောက်ဆုံးပိတ်ကြတာပလင်လူတယ်ဆိုတော့နေရာလာလူတယ်ဆိုပြီးတော့ပလင်ဆိုလို့တိတ်ကြီးထိတ်တန်းပလင်ကြီးလို့လည်းမအောင်မင်းနဲ့နေရာလို့ပဲပြောရမှာပလင်ဆိုတဲ့စကားကနေရာဆိုတဲ့အထိပ္ပာယ်ရပါတယ်ဗျာနော်အတင်းပလင်ခွေတယ်လို့ဆိုရှိတယ်ပါလားရှိတယ်တကယ်တော့ဒါသူနေထိုင်တဲ့နေထိုင်ပုံလေးပြောတာပါပဲဗျာเนาะပလင်ဆိုတာနေရာကိုပြောတာအမျက်တိခင်းပြီးနေတာဆိုတော့မျက်ခင်းတဲ့နေရာပလင်ပဲပေါ့เนาะဟောအဲ့ပလင်မှာနေရင်းနဲ့ပဲသူရိုးရိုးတွေးတဲ့အဖြစ်ကိုသူရောက်သွားအဲ့ဒီရိုးတွေးတဲ့အဖြစ်ရောက်သွားပြီးမှသူတရားပေါက်လာတရားပေါက်လာတဲ့အခါကျမှဟာသူတော့ဖြစ်တရားတိသွားပြီဆိုပြီးတော့တကယ်လူလောကရဲ့အဖြေကိုသိသွားပြီပေါ့လူတွေတယောက်တည်းတယောက်ချစ်ကြခင်ကြတယ်တယောက်တည်းတယောက်တခါလဲအဲဘေးရကလူတွေပြုတ်မှုကြတယ်ဒါတွေကဘာဖြစ်လို့လဲလို့ဆိုတာသူသိသွားပြီပေါ့တော့ချစ်တာခင်တာဘာကြောင့်မဲ့ဘေးရနေလောက်တာဘာကြောင့်မဲ့လို့ဆိုတာသူသိသွားပြီအဲ့လိုသိသွားတဲ့အခါကျတော့ဩငါရှာရတာပဲငါရှာရတာပဲဆိုခုငါဒါတွေ့ပြီပဲဒါတွေ့ပြီပဲဆိုပြီးတော့ဒါငါတော့ဒါလောကကိုကယ်မဖို့ရအတွက်တော့ဖြစ်အတင်းဖြစ်ပြီဆိုပြီးတော့သူဗမာဝါဒာနဲ့ဘုရားဖြစ်ဝန်ခံတော့တာဗျာနော်အဲအဲ့လိုမျိုးလို့ဆိုတော့သူဘုရားဖြစ်တာကသူကျင့်လိုက်လို့ပေါက်လာတဲ့အခါမှာမဖြစ်တာပေါ့နော်အဲဒီရင်ကတော့တာမန်လူပဲဟုတ်ပါတော့တာမန်လူပဲလို့သူပြောရမှာအဲ့တော့ဘုန်းတို့ဘုရားကိုဟိုဘာရမီတွေဘာရမီတွေအများကြီးနဲ့တခါတဲ့90နဲ့တကပါတဲ့နော်တကဘာဆိုတာတော့ဘယ်နှစ်ကြာတယ်ဆိုတော့ဘယ်သူမှမပြောနိုင်ဘူးเนาะတကဘာကိုဘယ်လောက်ကြာတယ်လဲလို့ဆိုတာကိုပြောတဲ့အခါမှာအဲ72ပိုင်ပတ်လည်ရှိတဲ့အသာတုံးလို့ကြောက်တုံးကြီးပေါ့เนาะအဲ့ဒီကြောက်တုံးကြီးတတုံးကိုတဲ့အဲ့ဒါဝါခွန်းအကျင့်တရားဖတ်ထားတဲ့ဝါခွန်းပေါ့အနုဆုံးဝါခွန်းပေါ့အဲ့အနုဆုံးဝါခွန်းနဲ့အနှစ်တရာကြာလို့ချင်းတစ်ခါပို့လိုက်တခါပို့လိုက်တော့လေကြောက်ပုံကလေးနည်းနည်းတော့ပဲ့ပြီးတော့ဘာသွားကျင်တော့သွားမှာပေါ့နော်ဘာလို့ဆိုတော့ဘာဝဲလက်နေကျင်တော့နေမှာပေါ့နော်အကြီးတရားတော့ဖတ်ထားတယ်ဝါခွန်းဆိုတော့နော်အဲဝါခွန်းကသာဆုတ်ချင်ဆုတ်သွားမှာနော်အဲ့ဒါအဲ့ကြောက်တုံးကြီးကုန်တဲ့အချိန်ကျမှတကဘာကုန်ပါတယ်ဟုတ်နော်အဲ့လိုဆိုတော့တကဘာရဲ့တက်တာကတော့တွက်လို့မရတော့ဘူးလို့ပြောကြဆိုနော်အဲ့တော့တကဘာရဲ့တက်တာတော့တွက်လို့မရပဲနဲ့ကဘာပေါင်းက90နဲ့တကဘာတည်းဗျာမှန်ပါဗျာအဲ့ဒီတော့ကပါခါရရသိလေးတပါဖြစ်တယ်ပေါ့နော်အဲသူ့မိသားဆိုပြီးတော့နော်အဲ့ဒီရသိလေးကနေပြီးတော့အဲဖះကြွလာတဲ့အခါမှာလူတွေကနေလမ်းဖို့နေကြတာပေါ့ဘွက်တွေပါရှိတာဆိုသူကလည်းကုသိုလ်ရကျင်ပါတယ်ပေါ့သူ့အတွက်လည်းပဲကုသိုလ်လေးအဖို့ပေးတဲ့အနေနဲ့လမ်းဖို့ဖို့ရန်တနေရာလေးတော့ချထားပေးပါဒါကျွန်တော်ဖို့ရမယ်ပေါ့နော်ရသိလေးကပြောတာပေါ့ပြောတဲ့ခါကျလူရလည်းကဲကောင်းပါဗျာအဲ့နာပဲဖို့ပါဆိုပြီးဖို့ယတိဆိုတော့လည်းဘာလုတ်တက်မှာတော့နော်စာတော့ကလည်းမဘာမသိဘူးလို့ပေါ့တူးတယ်လေပေါ့တာဘူးနေမှာပေါ့နော်ဘုရားကြွလာပြီအဲသူ့ဟာပြဖို့လို့မပြီးဘူးတဲ့ဗျာနော်မပြီးဘူးဆိုတဲ့ခါကျသူကဘာလုတ်လို့ဆိုတော့အဲ့ဒီနေရာကိုပြားလားမှောက်လိုက်တဲ့ပြားလားမှောက်လိုက်ပြီးဒီကလာအဲသူ့ကိုပဲတရားနေရာမှာထားပြီးဒီကလာသူ့ကိုဘောကနေပဲရှောက်ပြီးတော့ကြွသွားတော်မူပါလို့ဘုရားကိုပြောတာလေဗျာနော်တကယ်တော့ဖះလည်းပဲမကြွသွားဘူးတဲ့သူကဘာနေနင်းပြီးမသွားဘူးပေါ့နော်သူတော်ရဲနင်းမှာပါဘွယ်နောက်ကတန်ဃာတွေကလည်းအများကြီးပါအောင်ပါဆိုတဲ့ခါကျတော့နော်အဲမင်းကနင်းသွားလို့မဖြစ်ဘူးနောက်90နှစ်တကဘာကြာပြီးလို့ရှိရင်မင်းဖះဖြစ်မှာအဲအဲ့လိုမျိုးလို့သူ့ကိုဝရင်းပေးတယ်တဲ့ဗျာထိတ်ပေးတယ်လို့ပြောတယ်ဗျာနော်အမလီ90နှစ်တကဘာခါအတန်ကြီးတောင်ကျွတ်တော့နေဒီမှာလာကြနေရတယ်လို့ဆိုတော့နော်မင်းဖျားပြည့်ပါဒါကြောင့်မလို့မင်းလည်းငါလိုလူပဲဒါကြောင့်မလို့မင်းကိုဘွားနေပြီးတော့ငါလမ်းလျှောက်သွားလို့မဖြစ်ဘူးဖဲလို့ဆိုပြောလို့ဖျားနေပြီးတော့သူ့ကိုဖဲခိုင်းပြီးတကလားအဲ့လိုပဲဒါအဲဗျာဒိပေးခဲ့ရတယ်ပြောတယ်နော်အဲ့ဒီဗျာဒိပေးတဲ့စကားအတန်ကလည်းပဲဘယ်ပြတကဘာလောက်ကြာတယ်ဆိုရင်တော့ဟုတ်နော်ဘယ်လိုပဲရှာလို့မရစရာဖြစ်တာမကဘူးခု90နှစ်တကဘာဆိုရရတော့ဘယ်လိုမှမဖြစ်နိုင်တဲ့ဟာကြီးနော်ဘာလို့ဗျာအဲ့ဘယ်လိုမှဖြစ်နိုင်တဲ့ဟာကြီးဖြစ်မလို့မလေးဖျားတွေတဲ့မှာဆိုရင်တော့ပြာလာမဟုတ်တဲ့ယတိလေးရဲ့ဟောဘေးနာတကမာလေးတယောက်ကလည်းရှိသေးဗျာနော်ဘယ်ရတော်တရားဖြစ်မဲ့ဟာပေါ့နော်အဲသူကနေပြီးတော့ပဲ
ခါရသူ့ပဲပါရမီဆရာဖြည့်ပဲဖြစ်နေတခါတော့ဖြစ်မရစေလို့ဆိုတာဆူတောင်းလိုက်တဲ့ဗျာနော်ကဲကြည်စမ်းပါဦးနော်လူတွေကရတာမဖြစ်ဖြစ်အောင်လှုပ်ထားကြတာဗျာနော်တကယ်တော့ကျုပ်တို့ဖျားကိုအဲ့ဒါလို့မျောသွားဖို့မဟုတ်ဘူးလို့ပြောဆိုလိုတာပေါ့နော်ကျုပ်တို့ဖျားကလူပဲဟုတ်တယ်မလားနော်တာမန်လူတယောက်တည်တယ်လို့တည်တာပဲသူတရားထုတ်တော့ဆိုရင်လည်းသူများဒီမှာသွားတရားထုတ်လို့ရှိရင်သူ့လည်းပဲသူများတွေကိုပြတယ်လို့ပြလိုက်ကြတာပဲပြလိုက်လို့သူကအထုတ်လိုက်တဲ့အခါကျရဲ့နော်သူကချော်နေသူဆိုတဲ့အခါကျတော့သူများတွေကတော့မရနိုင်လို့ဒါအထုတ်နေကြတယ်ဆိုသူကတော့သိပ်မကြခင်အတွင်းရသွားပြီရသွားပြီဆိုသူ့ဆရာပြန်မေးတာပေါ့အာရှင်ဖျားတို့ရှေ့ဆက်ပြီးပြပါဗျာဒါလေးကတပြီးတော့ပြီးသွားပြီလို့ပြောအာဒါပဲကတော့ပြဆရာရှိတာဟာပေါ့ဒါကိုမသိတဲ့သူကိုသိအောင်အတွက်ပြထရတာပဲဖြစ်တယ်မင်းအဲ့ဒါကိုရပြီဆိုရင်ဒီမှာဆရာလောက်ပါလားပေါ့ငါတို့နဲ့အတူတူဆရာလောက်အာဆရာလည်းမလောက်တော့ဘူးခင်ဗျာဒီတော့ဆရာလောက်ချင်လို့လာတာမဟုတ်ဘူးဒီတော့အနေနဲ့တရားရကြင်လာတာဒီတရားကအဲ့ဒီစီအထိပေါက်သွားတဲ့အနေထားမရှိတာဆိုတော့အဲ့ဒါတော့မလောက်တော့ဘူးခင်ဗျာပေါ့နော်အဲ့လိုနဲ့သူထွက်ခွာသွားကြည်သူလည်းတာမန်လူမို့တာပေါ့နော်ကျုပ်တို့ကအဲ့ဒါကိုအကဲခတ်နိုင်ရမယ်နော်ဒါကြောင့်ကျုပ်လည်းအဲ့ဒီအကဲခတ်တတ်တာလေးကဘယ်ဟခတ်တတ်တာထုံးလို့ဆိုတဲ့အခါကျတော့ပြောရမယ်ဗျာဒီလားအဲတရားတွေကိုဘတော်တဆဒီအယူပါစီကိုဘုံကရောက်သွားတယ်တော်ထဲမှာနေတော့ပေါ့တပားထဲနေတော့လည်းပဲဒါပြောလို့ဆိုရင်တော့ရောက်တာပေါ့နော်အဲရောက်သွားတဲ့အခါကျတော့အဲအယူပါမှန်လည်းမသိဘူးတော့တိသွားတဲ့အခါကျတော့ဒါတော့အယူပါပဲလို့တိသွားတယ်ဗျာအဲတိသွားတာကဘာလို့ဆိုတော့ကိုတရားရတယ်လို့ထင်တာဆိုတော့ကိုတရားရတာဘာအားထုတ်လို့လဲလို့မေးတဲ့အခါမှာဒီကိုရောက်နေတယ်ဆိုရင်ဘယ်လမ်းလာလို့လဲလို့ပြစရာရှိရမှာမဟုတ်လားဒီမြန်နဲ့လာတာဟဲလီကော်ပတာနဲ့လာတာဆိုတော့ကောင်းကင်လာတယ်ပေါ့ဟာရေလမ်းလာတယ်ဆိုတော့ရေထဲကနေလာတယ်ပေါ့ကုန်းလာလာတဲ့ဆွေတော့လည်းဟောဘယ်လိုလာလဲမော်တော်ဆိုင်ကယ်နဲ့လာတယ်မော်တော်ကားနဲ့လာတယ်ခြေကြီးလာတယ်ပြနိုင်ရမှာမဟုတ်လားဒီနေရာရောက်နေတာဒါပြောနိုင်ပြီးစကားလားဒီနေရာကိုဘယ်လိုရောက်လာတယ်ဆိုတာမသိဘူးဆိုရင်တော့ဒါရောက်တာမဟုတ်ဘူးပေါ့နော်အဲ့တော့ကိုယ်လည်းပြစရာနေရာမရှိဘူးရောက်တော့နေတယ်ငြိမ်းချမ်းနေတယ်ကြောက်စရာလည်းမကြောက်တော့ဘူးမမောစရာလည်းမမမောတော့ဘူးဟောဖြစ်နေတာနော်လူကအဲတော့တဲ့မှာမနေခင်တော့ကြောက်စရာလည်းကြောက်တာပဲမမောစရာဆိုရင်လည်းပဲရှိရမယ်မောတာပဲဗျာကျွတ်တာတော့အဲ့လိုဆိုတော့ဟာလို့ငါအဖြစ်ကတော့တရားရတာထင်တယ်ပေါ့တရားရတာထင်အောင်ကလည်းတရားလည်းပဲဘာအားထုတ်လို့လဲဘယ်တရားကနေပြီးမင်းဒီကိုရောက်လာတာလဲပြတာပဲအဲ့လိုဆိုရင်တော့ငါလူတရားရတဲ့သူတွေရှိလားလို့ဆိုတာရှောက်ရှားကြည့်ခွာဆိုပြီးတော့အဲ့ဒါဘောဘာပြည်တဲ့ကိုစကိုင်းကနေစပြီးတော့စကိုင်းတို့မင်းကွန်းတို့မန္တလေးတို့ပေါ့နော်အတောင်မြို့တို့ကြောက်ဆဲတို့အခုရှောက်ပြီးတော့တရားထိတ်တည်စီကိုရှောက်ပြီးတော့အဲရှင်ဘုရားတို့ရတဲ့တရားဒီတော့ဒါပြရစီဘုရားဒီတော့တရားတော့မပြပါနဲ့ဘုရားဒီတော့တရားအထုတ်ခြင်းလို့လာတာမဟုတ်ပါဘူးရှင်ဘုရားတို့ရတာတည်ခြင်းလို့လာတာပါနဲ့ပြောရတာပေါ့နော်ပြောတဲ့အခါကျတော့သူတို့ရတာကိုပြောရတော့တာပေါ့နော်ပြောတဲ့အခါကျတော့ပတ်ထားနောက်တစ်မျိုးတနေရာရောက်ပတ်ထားနောက်တစ်မျိုးတနေရာရောက်ပတ်ထားအောက်ပြေစီရောက်သွားဟုတ်တယ်လားအောက်ပြေစီရောက်သွားလဲအောက်ပြေတရားရိပ်တာတွေစီလဲအဲ့လိုသွားနေဆိုတဲ့အခါကျတော့ဟာတရားတွေကတော့တယောက်တစ်ပေါက်ပဲဟင်းလို့ရကြတာလို့ဒါကတော့တရားတော့မဟုတ်ဘူးကလို့တရားဆိုရင်တော့အတူတူရတာပါလို့ဒါလို့ဆိုရင်သူတို့ရတာဘာတွေတော့ဘာတွေလို့လည်းကမသိဘူးဟာပေါ့ဒါလို့ဆိုရင်သူတို့ရတာဘာတွေတော့လို့မသိဘူးဆိုရင်ငါရတာဘာတော့ငါရတာလည်းမသိဘူးဟာပေါ့နော်ကဲဒါတော့မသိတိအောင်ကိုလုံမှဖြစ်ပါဆိုပြီးတော့ကိုတော့เจ้าကိုပြန်ပြီးတကလားငါဘာရတာလဲအဲ့ဒါကိုရှာတာအဲ့ဒါရှာရင်းနဲ့အာယူပါရတာကိုတိသွားတာဟာဗျ။အာယူပါရတာတိသွားတယ်ဆိုလဲဟိုးပြေရိုးရိုးအဖြစ်ကလေးကနေပြီးတော့ဆွဲပြီးတိသွားတာပဲ။ငါဘာတိတာတော့။ငါတိတဲ့အာယုံကဘာတော့။ဘာရှိဘူး။ဘာမရှိမင်းတိပါလားပေါ့။ဘာမရှိမင်းတိပါလားဆိုရင်မင်းတိလို့မဟုတ်ဘာမရှိတာကြီးတိနေမှာပဲဥစ္စာကြီးပဲ။ဘာမရှိတာလဲမင်းတိလို့ပေါ့။ဆိုဘာမရှိတာအာယုံလားပေါ့။ဘာမှမရှိတာဟာအာယုံလို့ကိုမထင်ဘူးမရှိတာအာယုံရှိတာကတော့ဒါအရှိပဲပေါ့နော်ရှိတာအာယုံမရှိတာကတော့မရှိတာပဲပေါ့အဲမရှိတာအာယုံမဟုတ်တဲ့အတွက်မသိရဘူးခုတော့သိတယ်သိတယ်ဆိုရင်တော့အာယုံဖြစ်လို့ပေါ့လို့ဆိုလူစီဒါကိုဘာနာမည်တက်မလဲဘယ်အာယုံလဲဩအာယုံပါဘာမှမရှိတဲ့အာကာသလို့တိသွားတာပေါ့နော်
นี่ยอากาศကိုစတိလိုက်တာဆိုရင်ခိုးစတိတာလို့ပြောရမှာဒီကျုပ်တို့ဗုဒ္ဓဘာသာလောကထဲမှာပေါ့နော်အဲ့လိုပဲအာကာသတိသွားပြီးတဲ့နောက်ကြတော့အဲ့ဒီအာကာသကိုတိတဲ့စိတ်ကိုတော့ဗာစိတ်ခေါ်မလဲအာယုံကိုတိတဲ့စိတ်ကိုဒါခေါ်တာရှိတာပေါ့နော်တပြက်ပင်ကိုတိတယ်ဆိုရင်တပြက်ပင်တိတဲ့စိတ်တရက်ပင်ကိုတိတယ်ဆိုရင်တရက်ပင်တိတဲ့စိတ်ဟောအဲ့လိုမျိုးလိုပဲအဲ့တော့ဘာမှရှိတာကိုတိတယ်ဆိုရင်ဘာမှရှိတာတိတဲ့စိတ်ဟုတ်ပြီအာကာသကဘာမှရှိတာဆိုတော့အဲ့ဒါကိုတိတဲ့စိတ်ကအာကာသစိတ်ပေါ့โอ้อากาศเสิกสุราลกุตระเสิกบ่ฮู้ผู้เว่ฮ้ออะไรเนี่ยแหละกอปริยะเดท่าเราตีด่าบ่เนาะลกุตระบ่ฮู้ผู้รู้สื่อเนาะเอ้ถ้าบ่เสิกโตถ้าอายุบ่เสิกเว่ฮ้อจี้อายุบ่เสิกสาตีล่ะครับเบดูบ่ไม่ตีอูฮู้บ่เนาะบะลောက်บวยตะเสิกติยะท่าอ๋อเดท่าท่าบ่ตีอูยะเนาะบะลောက်เบดูเมียเตรี่โกปูชะเมเนเนไม่ตีอูยะเนาะဟိုကအဲ့ဒီလိုကိုယ့်ရဲ့အခြေအနေစပြီးလှန်ရင်းကနေပြီးတော့မှာဩငါဟာအာယူပါစိတ်ပဲလို့ဒီနေ့ရိတ်တာပေါ့တရားတထောင်ပကပပပြမှာရှိပါတယ်အဲ့ဒီရိတ်တာတွေဟာအဲ့ဒီရောက်ကြတာကြီးတယ်ပဲမှန်ပါဗျာသူတို့အဲ့ဒါလည်းမသိဘူးဗျတော့အဲ့ဒီအာကာသကိုပဲသူတို့ကနိဗ္ဗာန်လို့ထင်တာဗျနိဗ္ဗာန်လို့ထင်တာခုခေတ်ဘုန်းကြီးတွေကညှက်လှကြီးလားလို့ဒီလိုမျိုးထင်ကြရရှိပါမယ်ခုခေတ်ဘုန်းကြီးတွေကညှက်တာမဟုတ်ဘူးဘုရားမရှိတဲ့နောက်နှစ်ကလေး150တရားလောက်အကြာပါကတဲ့ကနိဗ္ဗာန်ဆိုတာဘာမှမရှိတာလို့သူတို့သိကြတာဆိုတော့ဒီအာဂတကိုနိဗ္ဗာန်လို့ထင်တော့တာမှန်ပါဗျာအာဂတပြီးတဲ့အခါကျတော့အာယုပါစေရဲ့ဒုတိယအာယုပါစေကဝိညာဏစေဝိညာဏကနေပြီးတော့တတိယအာယုပါစေကျတော့အကိဉ္စညစေနောက်စတုထအာယုပါစေကျတော့နေဝတိညာတာတိညာယရဏစေဟာဒါတွေကိုရောက်ကြတာဟာအိုက်ပါကိုရောက်ကြတာမှမတိကြဘူးပေါ့နော်အိုက်ပါကိုရောက်ကြတာမှမတိကြဘူးလို့ဆိုတဲ့ခါကျတော့အာအရဲဆိုတာခုခေတ်မှာအတာမဟုတ်ဘူးတီဝါဘုန်းကြီးတွေလည်းတခုလုံးအပဲဟုတ်လို့လားနော်အိန္ဒိယဘုန်းကြီးတွေလည်းအိန္ဒိယတခုလုံးအပဲဟုတ်ဘူးနော်ဘုရားမရှိတဲ့နောက်ဗုဒ္ဓဘာသာတွေကနိဗ္ဗာန်ပျောက်သွားနိဗ္ဗာန်ပျောက်သွားတဲ့ခါကျတော့ဟောအဲ့ဒီလိုမျိုးလို့နိဗ္ဗာန်မဟုတ်တဲ့ဟာကြီးကိုနိဗ္ဗာန်ဟုတ်တယ်ထင်ပြီးတော့အဲ့ဒီနိဗ္ဗာန်ကိုအရောက်သွားကြဖို့ရာတခါလေလုံမန်းကြတော့တာလေအဲ့ဒီနိဗ္ဗာန်ကိုတော့မစစ်ဆေးကြတော့ဘူးမစစ်ဆေးတော့ပဲနဲ့အရောက်သွားဖို့ပဲစစ်ဆေးတာဆိုရဲခင်ဗျာတကယ်ရောက်ပြီဆိုတဲ့ခါလေသူပြန်မထွက်တတ်တော့ဘူးဟောအဲ့လိုဖြစ်တာအဲ့တော့အားကြတယ်ဆိုတာခုခေတ်မှာအားတာမဟုတ်ဘူးလို့အဲ့လိုသိရတာပေါ့နော်တကယ်ဘုရားဟောကိုသိရင်ဘယ်သလိုဟုတ်ပါမလို့ပေါ့နော်ကိုကတကယ်ဘုရားဟောလည်းဘုသိသေးတာတော့မဟုတ်ဘူးခုနကဘုရားဟောမဟုတ်တာဘုရားဟောမဟုတ်မှန်းသိတာပဲရှိသေးတယ်နော်အဖေရောမဟုတ်တာဘုရားရောမဟုတ်မှန်းသိတဲ့ခါကျတော့ဖိုးပြင်းအဲ့ဒါကိုပေါက်ပါတာလို့သူတို့ပြောကြဆိုနော်ပေါက်သွားတယ်ဆိုတာတရားပေါက်တာမဟုတ်ဘူးအဲ့ဒီကနေမှဒီလိုဆိုရင်အဲ့ဒီအာကာသစိတ်ကလုံနေတုံးတော့အာကာသစိတ်ထားလိုက်ပါတော့မလုံတော့ပဲနဲ့နေနေတဲ့အချိန်မှာကျတော့လေဒီအာကာသတွေကတော့ဖြစ်သိကျင်တာကိုကြည့်လိုက်ပါအကုန်အာကာသပေါက်အောင်လုပ်လို့ရတယ်ဥပမာဒီဝတ်နေတဲ့အဝတ်ကလေးကိုအာကာသပေါက်ခြင်းနဲ့ဆိုရင်ဘယ်လိုကြည့်လို့ဆိုရင်တော့ဘုကဘယ်ဟာတော့ဟာတိုင်းချီပင်နဲ့အဖောက်ချီပင်တွေနဲ့ဘိုးကရက်ထားတာအတိုင်းချီပင်တွေကအဝတ်လားအဖောက်ချီပင်တွေကအဝတ်လားဆိုရင်ဟင်းတိုင်းချီပင်ကချီပင်ပဲအဖောက်ချီပင်ကလည်းချီပင်ပဲဘိုးမဟုတ်ဘူးပေါ့ဒီဟာတွေရဲ့လျှောက်ပတ်စွာဒါဆက်ဆက်ထားတဲ့ဟာဘယ်အဝတ်ခေါ်တာပဲပေါ့တော့ဒါလို့ဆိုရင်အဝတ်ဆိုတာမရှိဘူးအဝတ်ကြီးတင်းလင်းရှိနေတဲ့အတိုင်းဒီဝတ်မရှိဘူးဟောဒါလည်းပဲပြောစွတော့အာကာသကံကိုပေါက်နေတော့အာကာသဝိဘက်ပေါက်တာပေါ့မှန်ပါဗျအဲ့ဒီလိုဝိဘက်ပေါက်ပြီးတဲ့ဒါလေးလို့တော့ဘာမှခက်ဘူးလို့အဲ့ဒီเจ้าကြီးကလည်းမရှိဘူးဟောဒီလိုဖြစ်လာတာပေါ့နော်အဲ့ဒီလိုမရှိတဲ့အခါကျတော့ဒါကတော့ပြဘာမှမရှိတာကြီးဟာတကယ်ငြိမ့်နေတာပဲတစ်စီစီဆိုလည်းမရှိဘူးဟာတရေတွေဆိုလည်းမရှိဘူးဟာဟုတ်ပြီနော်အကုန်လုံးအဲ့လိုတည်းအเจ้าဆရာကြီးလည်းမရှိတော့ဘူးချစ်ဆရာဆိုတာလည်းမရှိတော့ဘူးဖြစ်သွားတာဗျအဲ့ဒီလိုကနေပြီးမဲเจ้าဆရာတို့မက်ဆရာတို့ဆိုတာတွေကလူဒုက္ခပေးတဲ့ဟာတွေပေါ့လားဒုက္ခပေးတဲ့ဟာတွေเจ้าဆရာတို့မက်ဆရာတို့ဒါလွန်သွားပြီဆိုရင်တော့သူကဒုက္ခတော့ငြိမ့်နေတယ်လို့ပြောရမလို့ပဲเนาะဟာငါဒုက္ခငြိမ့်တာကြီးကဒါပဲလို့တော့သိသွားတာပေါ့ဒါလို့ဆိုရင်ဒါအဲ့ဒါပါတော့အိုက်ပါဝိဘက်ပဲအိုက်ပါဝိဘက်ဆိုတာငါဖြစ်ကောင်းရလားဟောစာပေတည်ထားတာအရာဖြစ်ကောင်းတာမဟုတ်ဘူးမြမာမာမအိုက်ပါဝိဘက်ကဖြစ်ကောင်းတာဟာငါလည်းပြန်မမဟုတ်ဘူးနဲ့ဒီအိုက်ပါဘက်ကငါဘာဖြစ်လို့လာဖြစ်ရတာတုံးပေါ့အေးငါဖြစ်ကောင်းလို့သာသူဖြစ်တာပေါ့
ပြမာဘာမဖြစ်ရမှာဆိုရင်ငါပဲလာဖြစ်မှာတော့ဘို့လို့ဆိုရင်ငါမှာဖြစ်တာတကယ်ဟုတ်တယ်ပြမာဘာမဖြစ်တယ်ဆိုတာငါမသိဘူးစာထဲကပြောတာပဲရှိတယ်တလို့ဆိုရင်အဲ့လိုမျိုးလို့ကွဲနေတာဆိုတော့ပြမာဘာမဖြစ်ကောင်းတာကမှန်ရင်ငါဟာမဟုတ်ဘူးငါဘာဖြစ်ကောင်းနေဖြစ်နေတယ်လို့ဆိုတာမှန်ရင်ပြမာဘာမဖြစ်ကောင်းနေဆိုတာမဟုတ်ဘူးတလို့ဆိုရင်ညှိရမယ်ဘယ်လိုညှိမလဲဆိုရင်တော့ငါကမြန်မာလှုပ်လိုက်ပေါ့မြန်မာနဲ့ငါကိုထပ်လိုက်ကိုမြန်မာဖြစ်နေကိုတခါတည်းရက်တီပြလိုက်တဲ့ခါကျတော့အမျိုးမျိုးတော့စစ်ဆေးရတာပေါ့နော်စစ်ဆေးတော့အော်ငါမြန်မာဖြစ်နိုင်တယ်မြန်မာအရင်ချင်းရှိတယ်ဟောဒါတွေတိသွားတာပေါ့နော်တိသွားတော့30တို့တော့တိပြီဗျာမြန်မာတိတော့ဒေဝါလည်းတိတာပဲအပါရလည်းတိတာပဲအဲ့လိုမျိုးတွေတိတဲ့ခါကျတော့ဟေးတို့တကယ်လူကြီးရမှာအရိယတရားမြမလည်းအရိယတရားမဟုတ်ဘူးဒီဝါလည်းအရိယတရားမဟုတ်ဘူးဘာယလည်းအရိယတရားမဟုတ်ဘူးဒီ30ပုံနဲ့ကဒီ3ပုံကအရိယမဟုတ်ဘူးအနာရိယတလူစီအရိယတရားပါတူအဲအရိယတရားပြောမဲ့လူကိုမရှိဘူးဆိုရင်တော့ကဲပြောမဲ့လူမရှိရယ်ပြောခဲ့တဲ့လူဆိုတာစီကိုသွားပြောခဲ့တဲ့လူကတော့ဘုရားတေးကြတယ်တပည့်သူကတော့အရိယဖြစ်တာမဖြစ်တာလည်းမသိဘူးသူတို့ရဲ့ပြောခဲ့ချက်လည်းကြားဟုတ်တာလည်းမဟုတ်ဘူးအဲ့တော့ဘုရားပြောခဲ့ချက်တည်းကတော့ကိုယ်ကြားဘူးလေ့လာဘူးထားတဲ့သူဆိုတော့အဲ့ဒီကိုပြန်သွားဆိုတော့အဲ့ဒါဘုရားစီသွားလိုက်တာဘုရားစီသွားတဲ့အခါမှာမအရိယသူဟောတဲ့အရိယတရားဆိုတဲ့ဟာတွေလည်းကြောကြောရသွားတာအရိယတရားမှမသိပါဘူးဟုတ်တော့လေအရိယတရားမှမသိတော့ဘယ်မတော့ဟာအရိယတရားနဲ့ရှာရင်ရှာရင်နဲ့ဘုရားတနေရာမှာရောက်တဲ့ခါကျတော့ပရပိုင်ကြီးတယောက်ကမေးတယ်တတ္တဝါတွေသိပြီးနောက်ဖြစ်တယ်ဆိုတဲ့အရာကိုအခြေခံပြီးတော့ရှင်ဘုရားတရားဓမ္မတွေကတိဆောက်ထားတာလားပေါ့အဲအဲ့ဒီဇာကငါမပြောဘူးလို့ပြောတယ်မဖြစ်ဘူးဆိုတာဗျာအခြေခံပြီးတော့တိဆောက်ထားတာလားဆိုတော့လေအဲ့ဒီဇာကလည်းသူမပြောဘူးနဲ့ပြောတယ်ဆိုကြပါဩဘုရားမပြောဘူးတဲ့ဟာပေါ့အဲဘိုးကအဲ့ဒီဘုရားမပြောဘူးလို့ဆိုတဲ့ဟာကိုမှမေးပြီးအာမတို့ဆရာအချုပ်ကဘုရားပဲမတို့ဆရာရဲ့အောက်ကသူ့တပည့်တွေဖြစ်တဲ့မတို့ဆရာတွေဥပါဒုဥပိစေဆရာလေးတို့နေသည်ဆရာလေးတို့ဒါတွေဆိုတာကတကယ်ကြတော့တို့တဲ့ဘုရားနဲ့ဆာလဲတန်တူပဲပေါ့အဲ့တော့သူတို့ကဖြစ်တယ်လို့ယူနေပေမဲ့ဘုရားမယူဆိုရင်တော့သူတို့နောက်လိုက်မလားဘုရားနောက်လိုက်မလားဆိုတော့ဘုရားနောက်ပဲလိုက်မယ်ခွာလို့အဖုံးကဖြစ်တာတော့ဘုရားနောက်ပဲလိုက်မယ်ဆိုတဲ့အခါကျတော့ကဲမယူခွာလို့ငါမယူလို့ဘုံကမယူတော့ဘူးရှင်ဘုရားနောက်ဘဝတွေပေါ့ဗျာရှင်ဘုရားနောက်ဘဝတွေကိုမယူတော့ရင်မင်းဖြစ်ပါမလားပေါ့ဘာဖြစ်လို့မဖြစ်ရပါဘူးမင်းကအခုဘုန်းကြီးလုပ်နေတာကွာရှင်းဘဝနောက်ဘဝကိုမိပြီးလုပ်နေတာရှင်းဘဝနောက်ဘဝမရှိဘူးဆိုရင်ဒီဘုန်းကြီးဖြစ်ကြီးကမင်းဘာလို့ခုလုပ်နေတာတော့ဟောအဲ့လိုဖြစ်လာပြီပေါ့နော်ဘာလို့ခုလုပ်နေတာတော့ဆိုတော့အေးဟာလို့ဒါလဲလို့ချိတ်စရာမရှိတော့ဘူးဆိုရင်ဒီဘုန်းကြီးဖြစ်ကြီးကလည်းလဲသွားတော့မှာလို့အဲ့လိုဆိုတော့ဒီဘုန်းကြီးငါဘာလို့လုပ်တာတော့လို့ဆိုတဲ့အခါမှာဘုန်းကြီးလုပ်တဲ့အတွက်ကောင်းတာတွေကိုဒီဘက်မှာရှာကြည့်တယ်တွေ့တာပေါ့နော်အော်တွေ့တဲ့အခါကျတော့ဩအကျိုးပေးတာဒီဘက်မှာလေအကျိုးပေးတာပဲပေါ့အဲပြုလို့လိုက်လို့ဖြစ်ပွားတာဒီဘက်မှာလေဖြစ်ပွားတာပဲပေါ့ဘုဘက်မှာဖြစ်ပွားတယ်ဆိုတော့မှားမှားအယွင်းမြင့်ပဲပေါ့နော်အဲ့ဒါကိုသိသွားတာဘိုးဖြစ်တရားဓမ္မစီကိုသိလာရတာလို့ဒီလိုပြောရမယ်နော်အဲ့လိုမျိုးလို့ဆိုတဲ့အခါကျတော့အာတကယ်အတိုင်းဆိုရင်တော့ဟိုဘိုးကစားတွေကိုဖတ်ပြီးကို့ရှိဘဝနောက်ဘဝမယူတဲ့ခါကျဥပိ္ပဇေဆရာလည်းပဲမကြည်တော့ဘူးမှန်ပါဗျာအဲဥပိ္ပဇေဆရာနေတည်ကြီးဆရာစာချပေးနေတဲ့စာချဆရာတော်တွေကလည်းမကြည်တော့ဘူးကိုယ့်ရဲ့တရင်သုံးပေါ်တွေကလည်းမင်းမိစ္ဆာတိတိဟောမကြည်တော့ဘူးဟောလက်ညှိုးထုတ်ပြီးပြောတော့တာเนาะကိုယ့်ရဲ့တက္ကသိုလ်မတွေဖြစ်တဲ့ဥဟိုတည်းမလုပ်တဲ့သူတွေရောပေါ့เนาะပစ္စည်းလေးပါထောက်ပတ်တဲ့သူတွေရောလည်းသူတို့လည်းမကြည်တော့ဘူးဟာငါတော့တယောက်တည်းဖြစ်နေပြီပေါ့เนาะငါတယောက်တည်းဖြစ်နေတယ်ဆိုရင်တော့ငါလည်းအားငယ်ဆရာကြီးပေါ့တလူဆိုရင်အာမငယ်ရအောင်မလုပ်ရမလဲဆိုရင်တော့ငရုဘုရားအမြအကုန်လုံးဒါပြောငါတိနေတဲ့အတိထောက်ခံရလားဒါကိုငါပြန်ရှာဖို့လိုတယ်အဲ့တော့သူ့ရဲ့ပါဠိတော်တွေနိကေ5ရက်ရှိတယ်ဆိုတဲ့ထာနိကေတရက်တော့လေ့လာတိုက်တယ်ပေါ့နိကေတရက်ကိုသေးသေးချာချာအဲစာမျက်နှာပေါင်း10မျက်နှာလောက်ရှိတဲ့ဟာလည်းပဲတစ်မျက်နှာတစ်မျက်နှာခွဲလောက်ကလေးရှိအောင်ရေးချရေးသူဘာပြောလဲဆိုတော့နှစ်ချုပ်ပေါ့တော့ချက်ပါဗျာအဲ့ဒီတဲ့ရှိသည်မြတ်အဲ့ဒီနိကေတဲ့ရှိသည်မြတ်သုတ်တယ်အကုန်လုံးကိုချရေးချရေးလို့မြတ်စွာဘုရားကိုယ်ကိုကန့်လတ်တိုက်တာတွေ့လာရင်တော့ကိုယ်ဟာမဟုတ်လို့ပဲ
သူများတွေကိုတရင်သုံးပေါ်တွေဆရာသမားတွေကကဲ့ရဲ့တယ်လို့ပဲကိုတော့ဖြစ်မှားလို့ပဲအဲ့တော့ဘုရားတော်မထောက်ခံတော့ဘူးဆိုရင်တော့ကိုတယောက်တည်းဖြစ်ပြီပေါ့နော်ကိုတော့ဘုရားမရှိပြီမယ်လို့ဘုရားထောက်ခံမှကိုတော့ဖြစ်နေဖို့ပျော်တော့ပဲပေါ့အဲ့လိုဆိုရင်တော့နေဖို့ပျော်နိုင်ဖို့ရအတွက်တော့တရင်သုံးပေါ်တွေလည်းမထောက်ခံဘူးဆရာသမားတွေလည်းမထောက်ခံဘူးဆိုလည်းပဲဘုရားကထောက်ခံတာကိုတွေ့လာတယ်ပေါ့နော်အဲ့လိုတွေ့လာရအောင်တည်းဘုရားစာတွေကိုဘုရားတော်ကိုယ်တွေပြန်တော့တခြားဘာဟုတ်မဖတ်ဘူးဟုတ်ဘူးเนาะအဲဘုရားစာတွေပဲအထက်ထဖတ်တတ်တတ်ရေးဟုတ်ဘူးเนาะအဲ့လိုရေးရေးနဲ့ပါအဲ့ဒီနိကေတရရဲ့ဘုရားစာဘုရေးမိသားတဲ့ခါကျဟာအကြပြီကွာလို့ဘုရားတော့ထောက်ခံပြီလို့အဲငါပြောတာတည်းဘုရားပြောတာတည်းဟာအတူတူပဲလို့အဲ့လိုသိသွားတဲ့ခါကျတော့ဘုရားသီရဝါဒဖောက်ထွက်လာတယ်လို့ပြောကြတယ်သီရဝါဒဒီဘုရားရဲ့ဟောကြားချက်တွေကိုသူတို့အတဲ့ဖွင့်ညင်တယ်လို့ဖွင့်ထားတယ်ဖွင့်ညင်တယ်လို့ဆိုတာသူတို့သိထားတယ်အဘိဓမ္မာနဲ့ဖွင့်ထားတာပေါ့အဲ့လိုဖွင့်ထားတဲ့ခါကျအဒိဗေတွေကတမျိုးတွေပဲဖြစ်တယ်ဘုရားကတော့မဟုတ်ဘူးသူ့ရဲ့ပါဠိတော့အရှိတိုင်းဝယ်ကွာတော့ဒါယူမဲဆိုပြီးတော့ယူတာပေါ့နော်အရှိတိုင်းကတွေးဖယ်တဲ့ဟာရှိလို့ရှိရင်အဲ့တွေးဖယ်တာမယူအဲ့လိုဖြစ်တဲ့အတွက်ဘုရားကိုသိသွားတာပေါ့နော်ဆိုလိုတာတော့ဘုရားရဲ့အလင်းကိုဖို့မြင်တာလို့ဆိုရဲအကြောင်းကိုပြောတာနော်အဲဖို့ရဲ့အမြင်နဲ့ဘုရားရဲ့အလင်းဆိုတာဘုရားရဲ့စကားတွေကနေပြီးတော့ဖို့နို့ကကြင်ကြည့်လိုက်တယ်အဲဒီစကားတွေတည်းကြင်ကြည့်လိုက်တဲ့အခါကျဖို့နို့မှာအတိညာအလင်းတွေထွက်မလာဘူးလားဗျာထွက်လာပါတယ်အဲအတိညာအလင်းတွေထွက်လာတာကိုဘုရားရဲ့အလင်းလို့ပြောတာနော်သက္ကုံဥဒ္ဓပါတိညာတံဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကောဥဒ္ဓပါတိနဲ့ဟုတ်တယ်လားနော်အာလောကောဥဒ္ဓပါတိဆိုတာအလင်းရောက်နေထွက်လာတယ်လို့ပြောတာနော်အဲဒီအခုအလင်းရောက်နေထွက်တယ်လို့မိကွက်ကမိရောက်နေထွက်တယ်လို့လင်းတာမဟုတ်ဘူးနော်ကိုယ်အတိညာနေပြီးတော့လောကကြီးကိုအကုန်လုံးကိုမြင်နိုင်သွားတာကိုအလင်းထွက်တယ်လို့သူပြောကြပါလို့လောကကြီးကိုတလောကလုံးလင်းသွားစေတာပေါ့နော်အဲဖျားရဲ့အလင်းဆိုတာဒါကိုပြောတာနော်အဲ့တော့ဖျားရဲ့အလင်းဆိုတာကိုဖိုးတယောက်တည်းရတယ်လို့ပြောရမယ်ဒီနှစ်2500လောက်အတွင်းထဲမှာနော်တယောက်မှမရဘူးအဲ့တော့ဘုန်းကပြဟာလူဆိုရင်ငါကလူတော်ကြီးလားဆိုရင်ကိုကပြကိုယ့်ကိုတစ်ချက်မှလူတော်ကြီးလို့ဆိုတာမထင်ဘူးဘာလို့လူတော်ကြီးလို့မထင်တာလို့ဆိုရင်တော့မလေးလူထဲကလူပဲကလူထဲမှာတောင်မှလူတော်တယောက်မဟုတ်ဘူးပြောမစင်တော့လူလက်စားလောက်ပဲရှိတယ်လူညံ့တော့လည်းမဟုတ်ဘူးပေါ့နော်အဲ့လူလက်စားလောက်ရှိရင်ကနေပြီးတော့မှဖောက်ထွက်ဖောက်ထွက်ဟိုလိုဖောက်ထွက်ဒီလိုဖောက်ထွက်နေကိုလမ်းကြောင်းမှန်လေးရောက်တဲ့အခါကျတော့ကိုတယောက်တည်းပေါက်လာခဲ့တယ်။မှန်ပါဗျာ။ကိုတယောက်တည်းပေါက်လာခဲ့တော့အခုခေတ်ဘုံကြီးကလေးတွေကိုအပြစ်တင်နေလို့မဖြစ်ဘူး။ကိုခေတ်ဘုံကြီးကလေးတွေဖတ်နေကြရတဲ့စာပေတွေကဟိုဘက်ခေတ်ကရေးခဲ့တာ။ဟိုဘက်ခေတ်ကရေးခဲ့တဲ့ဘုံကြီးတွေစာပေတွေဖတ်လိုက်ရင်လည်းဟိုဒီရှေ့ကဘုံကြီးတွေရေးခဲ့တဲ့ဟာတွေရတယ်ဆိုတော့နှစ်2500လောက်ဆိုတော့အဆင့်ဆင့်ရေးခဲ့တာဆိုတော့တို့တွေကသူရေးတဲ့သူတွေရဲ့အာဘော်တွေကိုတောက်ကိုပဲလိုက်တကြတာလေဖះရဲ့အာဘော်တောက်ကိုအပြည့်အစုံမလိုက်တော့ဘူးလို့ဆိုတဲ့ခါကြတော့မသိတော့ဘူးပြတော့တော့အဲ့တော့ဖះရဲ့အာဘော်တောက်ကိုအပြည့်အစုံလိုက်ဖို့ဆိုပြီးတကလားဖះသာတက်တက်ပဲဖတ်မယ်ဆိုပြီးတော့ဖတ်တော့တာပေါ့နော်ဆိုကြပါစို့ကဲမင်္ဂလာတုတ်ဆိုတာတပည့်တို့လည်းသိနေကြတာမင်္ဂလာတုတ်မှာယမင်္ဂလာတော်ရတ္တကြီးဇိန်တေသူတရကာနဲ့ပြောတယ်ဒါဏီတန်းလောက်တာဖះလည်းမဟုတ်ဟုတ်နော်ဖះငါ7နှစ်တိုင်းတိုင်းတခါလဲအကြံဒီလို့မရတဲ့ဟာကိုငါဟောတယ်လို့သူပြောတာမဟုတ်ဘူးတော့မှန်ပါဗျာဘုလေးဖះဟိုဘဟုဒေဝဘနုဒ္ဒါစမင်္ဂလာနိအစိတ်တေဟုတ်တယ်လူတွေအများကြီးနတ်တေရောအများကြီးအကြံစည်းနေကြတာကိုသူကမသိကြဘူးဗျာတဲ့အဲ့ဒီဟာကိုတဲ့ပြောဆိုဖះဟောကြားတော်မူပါလို့နတ်ကြီးကလာတောင်းပါတယ်ဗျာမှန်ပါနတ်ကတီးပြီးသားလို့လို့ပဲနော်အဲ့ဒီနတ်ကလည်းအညတရာဒေဝတာတယ်ဗျာသူကပထေရှားတဲ့နတ်တဲ့နာမည်မပြောဘူးပေါ့ဗျာတော့ဝတိကြတဲ့တတ်တာဆိုတော့တကောကလည်းကြီးလိုက်တာပါ0ကြောင်းကြီးအကုန်လုံးလင်းသွားတယ်ဩဘာတစ်တော်ဟုတ်ကဲ့နော်ကေဝလကပ်ပံဇေတဝနာဩဘာတစ်တော်ဆိုတော့0ကြောင်းကြီးတကြောင်းလုံးကိုလင်းသွားတာလေဗျဒူလာလိုက်တာဟောညသကောင်ကြီးမှာကဲကြည်စမောင်ဒါကကမင်္ဂလာတရားပြတ်ပြီလို့ပြောချင်သူနော်ဟိုရှေ့သူဖွင့်မဲ့မင်္ဂလာတရားရဲ့ဏိဒန်းပြိုးထားတာလေဗျဏိဒန်းပြိုးတာကြောင့်မလို့အဲ့ဒီမင်္ဂလာတုတ်တာရဲ့အ내အိဗေကပြတ်ပြီတကောကိုမရှိတော့ဘူးဟုတ်လားနော်အဲ့လိုဖြစ်သွားတာဗျာအဲ့တော့ဘုရားတရားပြက်အောင်ကဏီတန်းနဲ့လည်းဖြတ်ကြတယ်ဏီခုံးနဲ့လည်းဖြတ်ကြတယ်ကိုယ်တည်းတည်းဝင်ပြီးတော့လည်းဖြတ်ကြတယ်ဖြတ်တယ်ဆိုတာဖြတ်တဲ့အနေနဲ့ဖြတ်တာတော့မဟုတ်ဘူးဖြည့်ကြတာပေါ့နော်ကောက်တဲ့ကောင်ကောက်အောင်ဆိုပြီးတော့ဖြည့်ကြတာကောက်တဲ့ကောင်ကောက်အောင်ဖြည့်တာမဟုတ်တာနဲ့ဖြည့်တဲ့ခါကျတော့ဘယ်လိုမှကိုမကောင်းတော့ဘူးလို့ဒီလိုပြောရမယ်ဗျာနော်အဲ့လိုဖြစ်တယ်ဗျာအဲ့တော့
ဘုရားတော့ရှိဘဝနောက်ဘဝကိုဖျားနေပြီးတော့မယူတော့ဘူးဆိုရင်ငါဘာလို့ယူရမှာလဲငါဘာလို့ယူရမှာလဲဆိုတော့ဖျားမယူတာနဲ့ကိုမယူရာနေပြီးတော့ကို့မှာတော့ကျိုးလို့ကြောင့်တော့ဖြစ်တာဗောလေတယောက်ထဲလည်းဖြစ်ပြဆိုတဲ့အခါကျတော့ဟိုသူကပြစ်ပဲဒီသူကပြစ်ပဲအဲ့လိုခါကျတော့ငါလည်းအဲ့ဒါကြီးကိုပြစ်လိုက်ရမလားလို့ဆိုတော့ဟာဖျားမမယူဘဲနဲ့ငါဘာလို့ပြစ်ရမှာတော့ဟာဘောတော့ဘာလို့ပြစ်ရမှာတော့ဟာဆိုရင်ပြင်ဘယ်လိုနေမှာတော့ဆိုတဲ့အခါကျကဲဒီမှာရင်ရှာကြည့်ဆိုပြီးတော့အကြောင်းကျိုးလေးတွေရှာကြည့်တဲ့အခါကျတော့ပဋိစ္စသမုပ္ပါဘုရားဟောချက်ကိုမြင်သွားတော့တာဗျာဘုရားစဟောတဲ့တရားကိုစမြင်တာအဲ့လိုကနေပြီးတော့ရှာဖွေလိုက်လို့မြင်သွားတာတော့အဲ့တော့ဘုဖို့တယောက်တည်းဖြစ်နေအရိယတရားပေါက်တာတယောက်တည်းဖြစ်နေတယောက်တည်းဖြစ်နေတော့အခုလောက်ကလေးအတိုက်ခိုက်ခံရတာနဲ့နေသေးတော့တယ်လို့ပြောရပါဗျာနော်တကယ်ကိုတို့ရှေးခေတ်ကဆိုရင်တတ်တလိုက်ပါနော်ဘုဖို့ကနော်မင်းတုံးမင်းခေတ်ကတော့မှအလာရီကဒုက္ခမဆရာကြီးဖြစ်တဲ့ပုဂ္ဂိုလ်ကြီးကိုတခါတပ်လိုက်ကြတာနော်တပ်လိုက်ပြီးတော့အသေးအောင်ကြီးကိုတခါလည်းကားစင်တင်ပြီးတော့အဲ့ဒါတင်းညိုက်မှာဒီတိုင်းပြထားတာနော်လူတွေကမြင်ပြီးတော့ကြောက်ကြအောင်လို့နော်ဘယ်လိုမှလှမ်းတာမဖြစ်အောင်လို့ပေါ့နော်ကဲအဲ့လိုမျိုးများတောင်ဖြစ်တယ်လို့ပြောရမယ်ဗျာနော်အဲ့လိုဆိုတဲ့အခါကျတော့အော်တပီတို့လည်းပဲအခုလိုကြုံတုံးလေးပြောရမှာပေါ့နော်ကြုံတုံးလေးပြောရမှာတော့ဖះရဲ့တရားကိုဟုတ်လားနော်အဲသိနေတာဆိုရင်ဟိုးတယောက်တည်းသိတာဖြစ်တယ်ဟိုးရဲ့ရှေ့နှစ်တရားလည်းသိသူတယောက်မှမရှိဘူးတထောင်တော့လည်းနှစ်ထောင်တော့လည်းတယောက်မှသိသူမရှိဘူးနှစ်နှစ်ထောင်တော့လည်းပဲဖုန်းရဲ့ရှေ့မတိုင်ခင်နှစ်နှစ်ထောင်တော့လည်းတယောက်မှဖုန်းတို့သာတရားထဲမှာသိသူမရှိဘူးနှစ်2000နဲ့3,500လောက်ကလည်းပဲတယောက်ပဲတည်သူမရှိဘူးဗျာနော်တည်သူမရှိဘဲနဲ့ဖះတော့အဲဒီအရိယတရားကိုဖော်သွားခဲ့တယ်ဒီအရိယတရားဖော်သွားပြီမယ်လို့လည်းပဲအဲဖះမရှိတဲ့နောက်နှစ်ကလေးတရားလောက်ကြာရင်ပျောက်သွားပြီပျောက်သွားတဲ့အခါကျတော့ဘယ်ပတော့ဖះတာကတော့အဲအကုန်လုံးအလွဲချော်ကြီးတဲ့အကုန်လုံးလောက်ကြတာဗျာတော့အဲ့တော့ဘာရီအထိတော်လွဲချော်သွားတယ်လို့ဆိုလို့ရှင်းဘွားတွေနောက်ဘွားတွေကမဟုတ်တယ်သူမဟုတ်တယ်ဆင့်ထီလွဲချော်သွားကြတာနော်အဲ့လွဲချော်သွားတာလည်းပဲဘသူကမှမကန့်ကွက်ကြမနှောက်ယှက်ကြဘူးဗျာမှန်ပါဗျာအဲ့လိုက်ဖြစ်နေတယ်အဲဘုန်းကတော့အဲ့ဒါကိုသူတို့ကိုပြင်ဆင်ဖို့ရံအတွက်ပြောလေသူတို့ကမပြင်ဆင်ဘူးဗျာနော်မပြင်ဆင်တော့လေသူတို့ကဘုန်းတို့တန်ခတ်တဲ့အနေနဲ့အဲပါရတိကကြတယ်ဆိုတော့ဒါဝီနီးနဲ့ချလိုက်တယ်ပေါ့နော်အေးချတယ်ဆိုရင်သူတို့ကအေးတာပဲလို့ဒါသူတို့နဲ့အတူနေနေမဟုတ်တဲ့လူနဲ့အတူနေနေတို့တော့ကြတော့ဟုတ်တာပဲပဲ့ပါသွားခါရစရာရှိတယ်ပေါ့နော်အဲ့တော့ကိုယ့်ဘာသာကိုလွတ်လပ်နေရတာကောင်းတယ်ဆိုပြီးကိုကဝန်းတောင်တာသေးလို့ပြောရမှာပဲဗျာနော်အဲအဲ့လို့ဆိုတော့အဲတမီးတို့လည်းပဲဝန်းတာချာလို့သူတို့ပြောရမှာပေါ့နော်တမီးတို့ဒေတာတွေမှာဆိုရင်တမီးတို့ပဲဒီသည့်သိမှာနော်တကယ်တော့ဖျားစီရနေမှာပဲဖုံးလည်းသိတာအဖုံးဘုံကဖုံးထိုးထွင်းပြီးသိတာမဟုတ်ဘူးတခါဖုံးသိတာနေပြီးတော့တမီးတို့စီသိတာအတူမီးတို့လည်းထိုးထွင်းသိတာမဟုတ်ဘူးဘုံဝင်လည်းထိုးထွင်းသိတာမဟုတ်ဘူးเนาะဖះပဲထိုးထွင်းပြီးသိခဲ့တာဖြစ်တယ်သူကတော့ရှေ့ရဆရာမရှိဘူးအဲအခုတော့ဖះစီကမှမရရဘူးသူစီကမှမရဘူးဖះစီကရတဲ့သူကိုချစ်တာပဲဖះစီကရတဲ့သူကလည်းဖះဟောတဲ့အတိုင်းနေပဲဟောတာဆိုတဲ့အခါကျတော့ဟောအဲ့ဒီသူစီကနေပြီးတော့ရမယ်အဲ့တော့ငါတို့ကလွဲပြီးတခါလားဘသူတွေနဲ့ပဲသူတို့အဲချစ်တတ်ပြီးတရားတွေအထောက်အထောက်မရကိုမရစီရအော်ဘုန်းတော်ဒီလိုတည်တယ်ပေါ့နော်အဲ့လိုဆိုတော့ကိုကိုကိုကြီးမြင့်တဲ့လူကြီးလို့လို့တော့ကိုကိုပြောချင်စရာရှိတယ်ကြီးမြင့်ပါဗျာလို့ကတို့တည်တာဖြစ်အရိယတရားတည်တာပဲလို့ဟုတ်ပါနော်အရိယတရားဆိုတာလည်းဘာထူးသန်းနာမှာမဟုတ်ဘယ်ရိုးရိုးပဲဟုတ်ပါနော်တကယ်တော့ဒီအခြေအနေတွေကနေပြီးပေါက်ဆက်လိုက်လို့အချင်းရာတစ်ခုဖြစ်လာတယ်အဲ့ဒီအချင်းရာတွေကနေပေါ်ထွက်လာတဲ့ဟာကတော့အယီချင်းဖြစ်လာတယ်ဒီအယီချင်းတွေကိုဒါတော့ဖြစ်ဒုက္ခပဲဒါကတော့ဖြစ်တပုတ္တရာပဲဒါကတော့ဏိရောဓပဲဒါကတော့မဂ္ဂပဲလို့ဆိုတာမျိုးလို့ခွဲခြားပြီးတကလားဒီဒုက္ခကိုဘယ်လိုအဲကိစ္စနဲ့ဆောင်ရမလဲဒီတပုတ္တရာကိုဘယ်လိုအဲကိစ္စနဲ့ဆောင်ရမလဲဒီဏိရောဓကိုရောဒီမဂ္ဂကိုရောဒီအရိယတစ္ဆာ၄ချက်ထဲကတစ်ချက်တိုင်းကိုငါတို့ဘယ်လိုဆောင်ရစရာရှိတယ်လဲလို့ဆိုတာမသိရင်လည်းမဖြစ်ပြန်ဘူးသိပြီလို့ဆိုတဲ့အခါကျဆောင်ရရင်တော့လည်းမပြီးပဲနေပါမလားပေါ့နော်အော်အဲ့လိုမျိုးလို့ပြီးသွားတာဗျာတော့အဲ့လိုမျိုးလို့ဖြစ်တဲ့အတွက်တကယ်ပဲအရိယတရားကိုကိုကနေပြီးတော့ဟာဒါအရိယတရားတိသူရှိလို့ကတို့လည်းပဲအရိယတရားကိုသိခွင့်ရတာတိသူရှိလို့သိခွင့်ရတာဖြစ်တဲ့အတွက်
ငါတို့သိအောင်လောက်ကိုလောက်ရမယ်ငါတို့သိသွားပြီလို့ဆိုရင်တော့ငါတို့ကနေပြီးသိတဲ့အတွက်တို့ကနေလဲသူများတူရေသိကျင်တယ်လို့ရှိရင်တို့လဲပြောပြရမှာပေါ့ဗောနော်ဒီလိုနဲ့တို့ကနေတစ်ဆင့်တစ်ဆင့်နဲ့ပွားသွားလိုက်တာတကဘာလုံးဒါပေါက်သွားပဲတကဘာလုံးဒါဒီအရိယတရားပေါက်သွားပြီဆိုရင်တယောက်တယောက်ရမှာဖြစ်တော့ဘူးတယောက်တယောက်လည်းတဏ္ဍာန်နဲ့တဏ္ဍာန်ကလည်းစစ်မတိုက်တော့ဘူးဟုတ်ပါတော့တကယ်သာဝရငြိမ်းချမ်းရေးလို့ဆိုတဲ့နိဗ္ဗာန်ပေါ့နော်တကယ်ကိုအဲ့ဒီဟာကြီးကရောက်လာပါလို့ပြောကြဆိုတော့လောကကိုတကယ်ကိုငြိမ်းချမ်းဖို့အတွက်အခုလိုမျိုးလိုတရားနာရတယ်တရားဟောရတယ်လို့ပြောရမှာဗျာနော်အဲ့တော့ဘုရားအကြောင်းကိုဒါဒီကနေ့လဲဆက်ပြောလိုက်တာပေါ့နော်အဲအဲ့ဒါလေးကိုကြည့်ပြီးကာလာဘုရားစီကနေပြီးတော့ကိုယ်စီရောက်တဲ့အချိန်ထိပေါ့နော်ဘုရားရဲ့အလင်းကဘုရားစီတွေပဲနေပါလားဆိုဟုတ်ဘူးနော်သူ့လင်းဟာသူပြိနေပါစံပြီးနောက်နှစ်2500လောက်ကြာပြီဗျ။အဲသူ့ကွဲနေတယ်။ကွဲနေတာခံရတယ်။ဘယ်သူမှမသိဘူးဒီလင်းကို။အခုသူပြောခဲ့တဲ့စကားတွေကတော့လက်ကျန်ကျန်တာပေါ့။ကြာပြီမဲ့အဲ့ဒီလက်ကျန်တွေကိုသူတို့ကဖြည့်ဆွက်ပြီးသိကြတာဆိုတဲ့အခါကျတော့သူတို့လည်းအဲ့ဒီရဲ့အလင်းတွေကထွက်ခွင့်မရှိဘူး။သူတို့စကားတွေတည်းကထွက်ခွင့်မရှိတဲ့အခါကျတော့သူတို့လည်းမသိဘူး။ဟိုကတော့အဲ့ဒါတွေကိုဖယ်ရှားလိုက်တယ်။အဲ့ဒါလေးဖယ်ရှားပြီးတော့တကယ်သူပြောစကားတက်တက်ပဲကွာနေပြီးတော့ယူလိုက်တယ်လို့ဆိုတဲ့အခါကျတော့ဟောဖိုးစီပါအဲ့ဒီအလေးကနေဘုရားရဲ့အလေးကဖိုးစီရောက်လာတယ်ရောက်လာတော့ဟိုကနေပြီးတော့ကျင့်လိုက်တဲ့အခါကျတော့ဟိုးရဲ့ပြောဆိုတဲ့အကြောင်းအရာတွေထဲမှာအလင်းတွေထွက်လာတယ်ဒီအလင်းကိုသမီးတော်ကလည်းပဲတစ်ခါကြားကြတယ်နားကြတယ်ယူကြတယ်ပေါ့နော်အဲ့ဒါလိုယူကြရင်းကနေမှဟောကိုကိုတိုင်လည်းပဲတကယ်အလင်းရသူဖြစ်သွားမှာပေါ့လားအဲ့ဒါလိုအလင်းရသူဖြစ်သွားမှာဗုဒ္ဓဘာသာလို့ဆိုတာဖြစ်သွားမယ်လို့သူပြောနေတယ်ဗျာเนาะလို့ပို့ရင်တော့ဟန်ဆောင်ပတ်ဆောင်ဗုဒ္ဓဘာသာလို့ပဲပြောရမလို့ပဲเนาะအဲလို့ဟန်ဆောင်ပတ်ဆောင်ဗုဒ္ဓဘာသာလို့မဟုတ်တော့ပဲねအဲဘုသူ့ပဲတခါလဲဘာလို့ရပဲညာလို့ရပဲねထင်းနေတာမှဖြစ်ပဲねကိုကိုတိုင်းကိုအလင်းကိုကိုအသည့်အလင်းနဲ့ကိုတခါလဲအဲသက်ခုဥဒ္ဓဘာတိမျက်စီအားလဲပဲမြင်စရာတွေဆိုရင်အမှန်တိုင်းမြင်တော့မယ်ညာနာဥဒ္ဒပါတိတိစရာတွေလည်းတိစရာတွေဆိုအမှန်တိုင်းတိတော့မယ်အဲဝိဇ္ဇာဥဒ္ဒပါတိဟုတ်နော်တကယ်ကိုထိုးဖောက်ပြီးတော့တိစရာဆိုလည်းတိတော့မယ်အာလောကဥဒ္ဒပါတိလို့ဆိုတကယ်ကိုဒါအခုလောကကိုလင်းသွားလိမ့်မယ်လို့သူတို့ပြောလို့တာပေါ့နော်အဲ့ဒါလို့လောကလင်းဖို့ရန်အတွက်အခုလိုမျိုးလို့ဗုဒ္ဓဘာသာဖြစ်ရတာဟာတော့ဖြစ်တကယ်ကိုငါတို့ဒါလိလာရမှာပဲလို့ဆိုတာမျိုးလေးထားကြပါလို့လူပြောရမယ်เนาะကဲဒီလောက်တည်းပဲဘိုးဒီနေပြောဆိုစကားနေကုန်ချုပ်ပဲเนาะဒါလေးလဲဝတ်တာနိုင်ကြပဲလို့ထင်ပါတယ်ရှေ့တော့အရောက်နဲတာပေါ့เนาะအရောက်နဲပြီမလို့လည်းပဲဗုဒ္ဓဘုရားနဲ့ဆက်လျင်းလို့ဘာပါရမီညာပါရမီတွေမှမဟုတ်ဘူးဗုဒ္ဓရဲ့အလင်းဟာသူ့အတိညာရဲ့ပေါက်သွားတဲ့ဖြစ်ရပ်ကနေပြီးတော့ပေါ်ထွက်လာတဲ့စကားတွေဒီမှာရှိနေတဲ့သူ့စကားတွေဒီမှာရှိနေတဲ့အလင်းပဲလို့เนาะเออเอราอูตีไปสึกาล่ะฮะตูสึกาเนี่ยเนี่ยပြီးတော့ကိုယ်စီရောက်လို့ကိုယ်စီရောက်လို့ကိုယ်ကျင်းလိုက်ပြီဆိုရင်ကိုယ်စီရောက်လာပါကိုယ်စီရောက်လာပြီဆိုဟောကိုပြောဆိုတဲ့စကားလည်းအလင်းနေထွက်လာပါပဲမို့လားအဲ့လို့ဆိုရင်တော့ဒီအလင်းပဲရတာလဲဆိုတော့ဗုဒ္ဓစီရရတာဖြစ်တဲ့အတွက်ကိုယ်လင်းတဲ့အလင်းလည်းဗုဒ္ဓဘာသာအလင်းလို့သူတို့ပြောရမှာเนาะအဲအဲ့ဒီကြပါဗုဒ္ဓဘာသာအစစ်ဖြစ်ကြလိမ့်မယ်လို့သူတို့ပြောရမှာเนาะအဲ့ဒါလေးကိုတိရပြီးစကားလာဝတ်တာချလိမ့်မယ်လို့ထင်ပါတယ်เนาะအဲဝတ်တာနိုင်ကြတယ်ဆိုရင်၃ချိန်လောက်ဒါတို့ခေါ်ပြီးတော့ပဲဒီနေ့ပြောဆိုချက်ကလေးနေကုန်ချုပ်ကြအောင်เนาะ